တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေတင်ဆက်လိုက်ပါရယ်ကျွန်တော်နဲ့ဆက်ပေးမယ့် Anime ကတော့ Mashley Season 2ရဲ့ Episode 1ကနေ8ထိပဲဖြစ်ပါရယ် Divine Missionary ဆိုတာလောကကြီးရဲ့ထိတ်ဆုံးမှရှိတဲ့စောက်တန်းကြီးတွေပဲဖြစ်တယ် Divine Missionary အစ်စ်တွေကိုကမ္ဘာကြီးရဲ့အမြင့်ဆုံးဆိုးရအဖွဲ့ရဲ့ Magic Council မှာပါဝင်ဖို့အမြဲကမ်းလှမ်းခံနေရပြီးသူတို့ရဲ့တာဝန်တွေကိုထမ်းဆောင်ရတယ်သူတို့ကအစိုးရရဲ့အထူးဖွဲ့ဝင်တွေဖြစ်ပြီးလူဖွဲ့စည်းရဲ့ရန်သူတွေကိုလက်တိုက်ခိုက်ရတယ် Divine Missionary ဖြစ်တဲ့ Rames Ains ကတော့လက်နက်ကုတ်ကဲရဲကိုတာဝန်ယူထားရကလူသက်သမားဂျွန်ဖာရီကိုအနိုင်ယူလိုက်တယ်အရှင်စီစဉ်တုန်းကမက်ရှာမကီယာလမ်မတ်ကိုအနိုင်ယူလိုက်လို့လန်ဆောင်ကတင်ကားပြတယ်လေအယ်လ်ဒါအဆောင်ကိုရောက်သွားခဲ့တယ်အဲ့ဒါကြောင့်မက်ရှ်တို့အဖွဲ့လည်း Divine Missionary ဖြစ်ဖို့နီးစပ်သွားခဲ့တာပေါ့ဒါပေမဲ့ဆဲလ်ဝါနဲ့တိုက်ပွဲအပြီးမှာတော့မက်ရှ်မှာမချစ်မရှိဘူးဆိုတာကြောင်းတော့တစ်ခုလုံးသိသွားကြတယ်ငါဖြစ်ရှင်းလိုက်နိုင်လို့တော်သေးတယ်ကြောင်းစင်းရင်ပွဲခန့်မယ်အဲ့ဒီကကြောင်းသားလည်းဆရာနဲ့တိုင်ပဲလို့လို့လို့ဖင်တို့လည်းမချစ်တုံးနိုင်တယ်ဆိုပြီးကြောက်ပြခဲ့ရတာပဲဖြစ်တယ်ငါတို့ဝမ်းပျော်ပြီးခဲ့တာလေဟဲ့အောင်မင်းမချစ်မတုံးနိုင်ဘူးဆိုတုံးနိုင်ပါတယ်ဂျင်းထဲလိုက်ရလို့လင်းနေကဟေးအောင်တရင်တွေတော်တော်ပြက်နေတာကမကောင်းဘူးနော်။တွားရအောင်။မင်းကပေးနေတာကအပြစ်ရှိတယ်နော်။မင်းလိုက်ကပေးနေရင်နဲ့မင်းမှကျွန်တော်တို့ခံရလိမ့်မယ်။ဝင်ခံလိုက်စမ်းပါကွာ။စောက်ဘောကိုဘာလို့ကောက်ွယ်ပေးရမှာလဲ။တိတ်ဆန်းငါဘာသာငါဘသူနဲ့ပေါင်းပေါင်းမင်းကိစ္စမဟုတ်ဘူး။အဲဘဲလဲကျမ်းပြင်းနဲ့ညာသွားကငါရဆွမ်းနေထွက်သွားတာလား။ဟမ်။စစ်စတာပွိုင်းလေးလန့်စ်ကလုလိုက်တာဖြစ်ပြီးမင်းကအာယုံလာနောက်နေတာလေ။အာယုံနောက်တယ်ဟုတ်လား။အဲ့မှာလီမွန်နဲ့ဒေါ်ပါကြောက်လာပြီးဟဲ့ရေဒေါ်ကတော်တော်ထိထားတယ်။ညနေကြောင်စင်တော့အယ်ဒါဆောင်ခန်းနံပါတ်300မှာလမ်းဆောင်ကိုနိုင်လိုက်လို့အောင်ပွဲခံနေခဲ့ကငါတို့ရဲ့ပန်းတိုင်ကိုရောက်ဖို့နီးစပ်နေပြီဒီငါပြားတွေရထားပြီဆိုတော့ Divine Missionary အရွေးခံဖို့စောင့်နေရတော့မှာပဲပြဿနာရှိသေးတယ်သူတို့ကြောင်နေလို့လေဘာယုတ်ကြီးလဲကွာကြောက်စရာကြီးကတ်တွေယူခဲ့တယ်တကယ်ပွဲခံချင်နေတာပဲမင်းတို့နဲ့တငယ်ချင်းလုပ်ဖို့ပလန်မရှိပေမဲ့အဘစ်စိတ်ကျင်းနေအောင်လို့ဝင်ပွဲခံလိုက်တာဒီကစားပွဲမှာအဘစ်ကိုနိုင်တဲ့သူရှိရင်ငါတတ်မယ်နော်တစ်ဖက်ရေယူအောင်မလားကျေးဇူးအများကြီးတင်ပါတယ်အဘစ်ကမိန်းကလေးတွေဆိုရင်အမျိုးသမီးလို့ခေါ်တဲ့အထိအဲ့ဒီအပိုင်းမှာအားနေတယ်အဘစ်လည်းလစ်သွားခဲ့တယ်မက်ရှ်လုပ်ခဲ့တာတွေအတွက်ခွန်ဆွေးမယ်နော်ကိုပတ်တာစားလိုက်ပါမယ်ပြုတ်ကျသွားတော့မြေကြီးနဲ့မထိခင်ပါပဲမက်ရှ်ကဆုတ်စားလိုက်တယ်လက်ဖ်လည်းမုန်းနေကိုအသေးချိန်နေပြီသူဘလို့ရောက်လာတာလဲကွလန့်စ်ဒါနဲ့ငါတို့လမ်းမှာလူကွဲသွားတယ်နော်အေးတေးတန်ချခံထားရတဲ့အကောင်နဲ့သွားဆုံတာပဲတိုက်နေတော့မှပဲအဲ့ဒီကောင်ကထွက်ပြေးသွားခဲ့တယ်ကြောက်စရာကြီးအဲ့မှာအကုန်လုံးကပွဲခန့်နေခဲ့ကြတယ်match ဖိတ်တာကိုကြီးစုတင်လို့တတိပေးဆရာရှိတယ်မင်းကို innocent 0ဖွဲ့ကလိုက်နေတယ်သူတို့ကဒီနိုင်ငံရဲ့အစိုးဆုံးဖွဲ့ပဲကျောင်းမှာမချစ်များတဲ့သူတွေကိုလိုက်ရှာနေတာလေသူတို့ကိုကူညီပေးရင်အဘဲရဲ့စွမ်းအားတွေကပိုရလာလိမ့်မယ်အဘဲလည်းသူ့မျက်နှာကတတိယမြင်ကြမ်းကို innocent 0ကြောင်းရလာတာပေါ့တကယ်မြင်သုံးကြောင်းကပိုချောက်ဖို့ကောင်းတယ်အဘဲလည်းဒင်ကားပြားတွေကိုရှာဖို့အတွက်သူတို့ရဲ့အစွမ်းကိုတုံးနေရတာနည်းနည်းတော့ဆွန့်လွတ်လိုက်ရတာပေါ့ innocent 0ရှာနေတဲ့လူကမင်းနဲ့ပတ်သက်နေလိမ့်မယ်တတိထားနော်သူတို့ပြန်လာလိမ့်မယ်ငါတို့လည်းအပြစ်ပေးခံရနိုင်တယ်ဒါပေမဲ့အဘဲကတော့သူ့မိလို့ကျန်တာစိတ်ရှိတဲ့သူတွေအစီနေနိုင်မဲ့ကဘာကိုဖန်တီးပေးချင်ခဲ့ယုံမှာအဲ့ဒါကိုတီးပေးမယ်အဘဲကိုတားပေးလို့ကျေးဇူးပါမင်းဆိုရင်တော့အလုံးအစီနေနိုင်မဲ့ကဘာကိုလုံနိုင်မှာပါအကုန်းမယ်နော်မက်ရှအဘဲလည်းမင်းကိုခေါ်လာလို့ sorry နော်ရပါတယ်ငါဘာလို့သူ့ရဲ့အခန်းကိုလိုက်တော့ရတာလဲအခန်းအပြင်မှာတော့ဒီတစ်ခါမူကောင်းမချစ်မတုံးနိုင်ဘူးဆိုတဲ့တသက်တွေကိုရှာရမယ်ဟာလမ်းဆောင်ကဒုတိယအကြမ်းဆုံးအဘစ်ပဲကဘာကြီးပါဖြစ်နေတာလဲကွာအဘဲလည်းရောက်လာပြီဘာလုပ်နေတာလဲသိပြီစရာဘာလို့လဲဘာရှာလဲဖြီးအောင်လေသူလည်းထပြေးသွားခဲ့တယ်ခုနကဘာရီပြောနေကြတာလဲဟင်အဘစ်လည်းစိတ်လုံရှာနေကအခန်းထဲကိုစောက်ပုစီကွက်ရောက်လာပြီစားပြေးသွားခဲ့တယ်ဖတ်လိုက်တော့အလုံးလန့်သွားကြတယ်နောက်နေ့မချစ်ကောင်စီမှာတော့မက်ရှ်မချစ်မရှိတာကိုဖုံးကွယ်လို့စစ်ဆေးဖို့လုပ်နေကြကမက်ရှ်မင်းမမချစ်မရှိတာကိုလှုပ်ဝှက်ထားတာအပြစ်ရှိတယ်နော်ဖျားသခင်ကလောကကြီးကိုဖန်တီးပေးခဲ့တယ်တခြားဟာတွေထက်ဒီလောကကိုပိုလောက်အောင်ဖန်တီးပေးခဲ့တယ်မချစ်လို့အရာမျိုးတွေပေါ့လာပါတဲ့ကဘာကိုချင်းချောင်းနေတာကမင်းပဲမင်းကပိုးကောင်ပဲနားလေလားဒါပေမဲ့အရာအလုံးကသူ့မှသာပြည့်စုံနေတာမဟုတ်ဘူးဆိုရင်ရောဘာပြောတယ် Magic Security Force ကောင်းဆောင် Rice Grand ကဘာပဲဖြစ်ဖြစ်အဓိကကနိုင်ဖို့ပဲလေအဲ့လိုဖြစ်ဖို့ဆိုရင်ယုံကြည်မှုရှိဖို့လိုတယ်မင်းကယောက်ျားကောင်ဖြစ်နိုင်မဲ့အလားအလာရှိတယ် Divine Missionary ကဒီမှာဘာလုပ်နေတာလဲအဲ့ဒါတွေကအရှင်မပါဘူးဟုတ်တယ်မလားမူကောင်ဟုတ်ဒါပေမဲ့ငါတို့ကစီမင်းထဲမှာနေရတာလေငါတို့သာအကုန်လုံးကိုလိုက်လျောနေရင်အမိန့်ဆိုတာရှိလာမှာမဟုတ်ဘူးဘာလို့ရမလဲဆိုရင်အဲ့လောကကိုမင်းမဲ့ပါလာအောင်လုပ်လိုက်ပေါ့ဒါနဲ့လေတရားဥပဒေဆိုတာကအဲ့လောက်ရေးမပါဘူးအရေးကြီးတာကဘသူကအဲ့ဥပဒေကိုချမှတ်လဲဆိုတာပဲဖျောင်းနိုင်ကိုဖန်တီးလိုက်ကအဲ့ဒါကိုမထိပဲနဲ့မင်းကြီးလိုက်ဒီကဘာမှာမချစ်ကရရပဲလေအဲ့ဒါကြောင့်မချစ်တဲ့ပူစမ်းချဲတာကိုပြပေးရမယ်ယောက်ျားဆိုရင်တသက်ပြစမ်းအပြစ်မှ Divine Missionary တွေလာနေပြီဒီလိုကောင်မျိုးကိုဘာမှချွင်းချက်ထားစရာမလိုဘူးစောက်ဦးထတာပဲမချစ်မရှိတဲ့သူကိုမင်းကြီးခိုင်းနေတယ်ဒါနဲ့မချစ်မရှိပဲနဲ့အဲ့တုတ်ကဘာလုပ်ဖို့လဲ right ကတော့ရက်ဆက်လိုက်ပြီး match လက်တစ်ခွက်ပြလိုက်တာအကုန်ခေါက်သွားကြတယ်わかりましたဒီလောကရဲ့အမြင်ကိုကျွန်တော်ပြောင်းလဲပေးပါမယ်အဲ့ဒါဆိုရင်ရပြီလား男前ナイスガイရုတ်တရက်မက်ရှက်ချီတာကိုတဲတွေနဲ့ချုပ်ခံလိုက်ရပြီတိုက်ခံလိုက်ရတယ်ဘာကိုဖြစ်ရှင်းလိုက်တာလဲ Divine Missionary တွေကဘာလို့ဒီကိုရောက်လာတာလဲ新格者様 Divine Missionary တွေဖြစ်တဲ့ Renatus Revo Surara Hesto Kaldo Gehenna Akido Tyrone Sofina Riviana နဲ့
အော်တာမက်တူပဲဖြစ်ကမက်ကိုတမဖို့ရောက်လာကြတာပဲဖြစ်တယ်။ငါတို့လိုလူတွေကစိတ်ကန်စားချက်နောက်ကိုလိုက်ပြီးလက်ခံလိုက်ရင်ပြဿနာတွေဖြစ်လာမှာ။ဒါတော့ instant ကျောင်းတော်ကိုတက်လိုက်သေးတယ်။အဲ့တော့တည်ခြင်းနဲ့ပြန်ပြီးဆက်ရမယ်။ဒါက Divine Missionary ဒီအလုံးရဲ့ဆန္ဒဆိုတာမြင့်တီထားလိုက်။အဲ့ဒါကိုလက်မခံနိုင်ဘူး။ငါတို့က Innocent Zero ပဲ။အဲ့ချတဲ့ကိုငါတို့ပိုင်တယ်။ဟာဘာလို့ Innocent Zero လဲ။အဲ့ဘဲလေးကတာမန်မဟုတ်ဘူးထင်တယ်။ငါပြောတာယုံ။ဒီကိုထဲမှာမချစ်ကပားကောင်ထည့်ထားတယ်။မချစ်ကပားကောင်ဆိုတာကမနာရီကိုစားသုံးပြတဲ့တက်ရှိတွေပဲသူတို့ကိုခွာဖို့ချူစားတဲ့သူကိုပြန်တိုက်ခိုက်ပြီးအဲ့လူကိုလက်ခံကောင်ဖျောင်လို့လေးရှိတယ်။ဟဲ့အောင်နေဒီကဘာကြီးကငါတို့အပိုင်ပဲငါတို့မချစ်ကောင်စီကိုစစ်ကြညာတယ်ပေါ့ငါမချစ်ကပားကိုဖယ်ပေးမယ်မချစ်ကပားမင်းရဲ့ခန္ဓာကိုယ်ထဲရောက်သွားရင်သာဖောက်မဲ့နေရဖြစ်သွားမှာနော်အဲ့ဒါဆိုရင်ဘသူကဆွဲထုတ်မှာလဲငါလိုဒီတိုင်းပြည်ရဲ့ရုပ်ချောဆုံးနဲ့အတ္တမဆုံးကပဲလောက်ရတော့မှာပေါ့မက်ကဆွဲနှုတ်လိုက်တော့အကောင်ဝင်သွားပြီးတေးစန်းအန်ထုတ်လိုက်ကမချစ်ကပားကောင်ကိုလေပူပန်းပုံစံခြိလိုက်တာလားဘာဖြစ်သွားတာလဲဟာဟုတ်တယ်ပါးစပ်နဲ့ခြိလိုက်တာပါးစပ်ထဲမှာခြိပြီးပြန်ထုတ်လိုက်တယ်ပေါ့သူကနှစ်သားလေးကြနေတာပဲဘိုးတော်ကြီးဘေးကင်းတယ်တော်သေးတာပေါ့လစ်သွားပြီထင်နေတာမင်းကနှစ်သားလေးပဲမင်းကိစ္စမပြီးသေးဘူးဥပဒေကဥပဒေပဲဒါကလောကစီမင်းပဲအဲ့ဒါကြောင့်မင်းကိုတည်တံပေးမယ်မသွားဘူးနော်အလွတ်လွတ်အကျိုးမရှိဘူးသွားဘူးအော်တာကသူ့ရဲ့မက်ချင်းနဲ့မက်ကိုချုပ်တက်ပို့လို့တော့နေအိုမစ္စနာကအလုံးရဲ့ဆန္ဒဆိုမင်းကိုမေးဖို့မှမလိုတာဥပဒေကိုလိုက်နာပါအဲ့မှာဓာပြန်ရောက်လာပြီး Rames နဲ့ចောင်းကြီးကိုရောက်လာကြတယ် Wallbet ကျွန်တော်တို့ကိုဘာလို့ဆင့်ခေါ်ရတာလဲမချစ်မရှိတဲ့သူက Assistant ចောင်းတော်မှာတက်နေတာကိုဖုံးကွယ်ပေးနေတာတော့နားမလည်ပေးနိုင်ဘူးစင်မင်းနေအတိုင်းအဖြစ်ပေးရုံပဲကို Divine Missionary တွေသူ့ကိုစင်မင်းနေတာရွှေ့ဆိုင်ပေးနိုင်မလား Innocent Zero ကတော့ပထမဆုံးအချိန်တတိပေးနေပြီ Match ရှိနေတာကသူတို့ထပ်ခွင့်ရေးပုံများနိုင်တယ်လက်ရှိအခြေအနေနဲ့ကသူ့ကိုအဆုံးရှုံးခံလို့မဖြစ်ဘူးចောင်းကြီးက Boss ထင်တယ် Wallbet က Divine Missionary အဟောင်းမဲ့လေသူခြေတိုင်တုန်းကဆိုရင် Innocent Zero ကိုရှယ်တီးခဲ့တဲ့တူးသီးတော်သူပေါ့Divine Missionary ရဲ့ခံချုပ်ဖြစ်လာမယ့်ငါတောင်လေးစားရတဲ့သူပဲ။သူပြောတာကိုသိချနာထအောင်။ဟုတ်။လက်မခံနိုင်ပါဘူး။စင်းမြင့်ကြောင့်တိုင်းပြည်ကတီတက်နေတာ။မချစ်မရှိတဲ့သူတွေကိုမျိုးဖြုတ်ရမယ်။ Wallbet လည်းသူ့မှာမချစ်မရှိတာကအမှန်ပဲ။သူကညံမကောင်းမှုဆိုပေမဲ့လူတွေရဲ့နှလုံးသားကိုပြောင်းလဲပေးနိုင်တဲ့ပါရမီကိုလက်ဆောင်ရထားတဲ့သူပါ။လူတွေရဲ့အမြင်မှားတွေကိုသူပြောင်းလဲပေးနိုင်မယ်လို့ငါယုံကြည်တယ်။အခုထိမချစ်မရှိတဲ့သူတွေကိုတစ်စိမ့်တွေလိုဆက်ဆံလာခဲ့တာပဲလေ။အတကိုမတရားဆက်ဆံတာလို့ငါတို့ခံစားမိတယ်။ငါတို့ရဲ့တံပိုးတွေကငါတို့ရှိတဲ့သမိုင်းပေါ်မှာမူတည်တယ်။ငါတို့တံပိုးကိုပြန်လဲတတ်မှတ်ဖို့လုပ်တိုင်းငါတို့လုံးမဲ့မတရားတာတွေကိုဝန်ခံဖို့တခွန်အားမရှိခဲ့ဘူးအမားတွေကအခုထိမှားနေတုံးပဲ Wallbet ကိုလေးစားပေးမဲ့စီမင်းကိုချိုးဖောက်ပြီးဆန်နာတိုင်းလုပ်တာကပြောနေတုံး Rames ကငါလဲတောင်းဆိုပါရယ်ငါចောင်းဦးကြီးကိုထောက်ခံတယ် Match ကငါတို့ရဲ့ယုံကြည်မှုနဲ့ထိုက်တန်တယ်လို့တသက်ပြပြပြီးလေ Rames မင်းရဲ့ဆန္ဒကိုနားလဲတယ်စိတ်ခံစားမှုကြောင့်စီမင်းနေကိုပြောင်းမမရတာ Wallbet ပြောတာမှမားပေမဲ့ဒီလိုလုပ်တာကိုပြည်သူတွေကလက်ခံမှာမဟုတ်ဘူးပြောနေစရာကိုမလိုဘူးရှင်းပြရမယ်Plus လေငါတို့ရဲ့မချစ်တွေကနှစ်ဖြက်စီကနေကောင်းချီးရထားတာမချစ်မရှိတဲ့သူတွေကအပယ်ခံပဲပေါ့ဘာလို့ဆိုရင်ငါတို့ကမတူဘူးလေဒါပေမဲ့မချစ်မရှိတဲ့ match ကငါ့ကိုကယ်တင်ခဲ့တယ်လေအဲ့တော့စီမင်းနဲ့ချူဖောက်ရမယ်ဆိုရင်တောင်မှငါဝင်ပါမယ် match ကိုစစ်မေးဖို့ကိုရှေ့ဆိုင်ထားပေးစေချင်ပါတယ်ငါရဲ့ဆုံးဖြတ်ချက်ကိုလည်းပြောင်းမှာမဟုတ်ဘူးကောင်းပြီလေ match ကကျွန်တော်ရဲ့သားပေါက်ပဲဖြစ်ရမယ် Innocent Zero နဲ့တက်ခိုက်နိုင်ကြောင်းကိုပြသပေးရမယ်နောက်ပြီးဒီနေ့ရဲ့ Divine Missionary ဖြစ်လာရမယ်မလုံးနိုင်ရင် short မယ်လက်ခံရင်တော့စစ်ဆေးတာကိုရှေ့ဆိုင်ပေးမယ်ဟုတ်ကဲ့ပါကျွန်တော်ကចောင်းဦးကြီးရဲ့ဆန္ဒရဲ့လူတိုင်းနဲ့ငင်းချစွာနေခြင်းနဲ့ဆန္ဒတွေကိုဖြစ်စည်းဖို့နေမရတော့ဘူး Innocent Zero အဖွဲ့ကိုပါအနိုင်ယူပြစ်မယ်သူစောင့်ထိုးလိုက်တာ Innocent Zero ပါတုံသွားတယ်အဲ့ဒါအကုန်ပဲကွာစောက်ကျန်းကြီးအဖွဲ့နဲ့ကြုံရတော့မှာပေါ့မင်းကမချစ်မတုံနိုင်ဘူးမလား노ပါအဲ့ဒါဆိုရင်လည်းအပြင်ကိုဘရိုလင်းရအောင်အပြင်ရောက်တော့စစ်စေးတော့ကိုရွှေ့လိုက်လို့တော်သေးတယ်ဘလိုဖက်ရှင်တွေကျွေးလာကြမလဲမသိဘူးတော့ရောက်လာပြီအပန်းဖြေတယ်ဆိုတာကတိုက်ပွဲပဲmesh ရောက်လာတော့အရင်ကတငယ်ချင်းတွေနဲ့အပြင်မသွားဘူးတော့ဘယ် outfit ဝတ်ရမလဲဆိုတာကိုမသိဘူးပူဆိုးနေပြီအဲ့ခောက်သီးတွေနဲ့အထူးတူမသွားချင်ဘူး lens bar ရောက်လာပြီတော်သေးတာပေါ့ရုပ်ပေါက်လိုက်တာကွာတုံးရောက်ပေါင်းပြီးဆောက်ယူထားနေကြလို့ fin လဲစိတ်လေသွားခဲ့တယ်အဲ့နောက်မှာတော့မြို့ထဲမှာရှောက်ပတ်နေကြကကစားပွဲတစ်ခုမှဝင်ကစားကြတယ်အဲ့ကိုလာကောင်ရဲ့နှာရည်ကမှာတော့ဂလီထိုးပြီးမြပြစ်လို့ရတယ်မိုက်တာပေါ့ငါစမ်းကြည့်အောင်မယ် mesh ဂလီထိုးလိုက်တာဒေါ့ရဲ့နှစ်ဖူးကိုမှန်သွားခဲ့တယ်ကြားပါတယ်မင်းကအခုမှဆော့ဆော့တာဆိုတော့သူလှုပ်လိုက်တော့ mesh ကိုထိသွားပြီမက်လေလက်ကိုပြန်ချုပ်လိုက်ကထထကြတယ်အဲနောက်မှာတော့ Divine Missionary ရွေးချယ်ပွဲကနီးလာပြီဆိုတော့မချစ်တော့ကိုဝယ်ရမယ် Innocent Zero ကြောင့်ဒီနေ့ဆံမိပွဲကပူဆော့လိုက်မယ်ဒင်းကားပြားတွေကငါတို့စီမှာရှိတော့ဝင်ဖြေလို့ရတယ်အဲ့ဒါကိုအောင်ရင်တစ်ခုပဲကြံတော့မယ်ငါကတော့မင်းကိုရှော့ပေးမှာမဟုတ်ဘူးနော် Mesh ကဲစိုင်ကိုရောက်ပြီအထဲမှာတော့မချစ်တော့ဒီအများကြီးရှိနေပြီစိုင်မရှင်ကလာကြိုတယ်ဒီစိုင်ကရှယ်ပဲကွာ Finn လဲမှော်ဆက်ဝိုင်းထဲကိုဝင်လိုက်ပြီးမချစ်ကိုတုံးလိုက်တော့ဒုက္ခသူစီကိုရောက်လာခဲ့တယ်ဒုတန်ကမချစ်ကိုထုတ်ပေးတဲ့ပစ္စည်းပဲပြောရရင်မော်ဆရာရဲ့မချစ်ကိုတိုးချဲ့ပေးတဲ့ပစ္စည်းပေါ့ကိုနဲ့ကိုက်ညီတဲ့ဒုက္ကမချစ်ဆွမ်းကိုတိုးမြင့်ပေးတယ်လန့်စ်လည်းမချစ်တက်ကိုထုတ်လိုက်တော့ထုတ်ရောက်လာပြီမြင်းနှောင်းရှိတဲ့သူတွေအတွက်အဲ့ဒုက္ကအကောင်ဆုံးထဲမှာပါတယ်မိုက်တယ်ကွာမင်းရောမရှူတော့ဘူးလားကြည့်ရတာပေါ့မက်လန့်ရက်နေတော့ဟိုကတော့ရောအဲ့ဒုက္ကဆိုင်မှာရှိနေတာနှစ်ချို့နေပြီ
လေးလို့ဘသူမှမမနိုင်ဘူးလေအဲ့တော့အောက်ကနေနေရင်စင်နေပန်းထွက်တယ်တဲ့အဲ့ရှင်နဲ့ဆိုရင်ရှယ်မိုင်းတဲ့ဒုတ်တွေကိုလုတ်လို့ရတယ်အဲ့ဒါကပုံမြင်လေးပေါ့ကွယ်အဲ့တော့ကိုဘဲခွန်အားနဲ့မမချစ်မျိုးကမှကြွအောင်မမနိုင်ကြဘူးလေဘိုးတော်ကြီးအဲ့လိုပြောနေလေဟမ်ဘာလားဟာမက်ရှ်မလိုက်တာနေရင်စင်နေမှာပန်းထွက်လာပြီးကားယူလိုက်ပြီနော်ဦးမိုင်ဗုဒ္ဓကျေးဇူးပါကွာသူ့ပေါ်တာတွေလည်းတောင်းချိနေကြတယ်အဲ့နောက်မှတော့လင်မွန်တို့ရောက်လာပြီးဟုတ်ပြီပျော်ကြရအောင်တစ်ဖွဲ့လုံးပျော်ရွှင်နေခဲ့ကြတယ်ညနေရောက်တော့မောင်းနေကြကန်ကျောင်းသားဖွားကပျော်စရာကြီးပဲပျော်စရာကြီးအရင်ကတငယ်ချင်းတွေနဲ့ရှောက်မလဲဘူးဘူးနောက်လဲထက်လဲရအောင်ဒါပေါ်ကွာနောက်တစ်ခါကြာရင်ငါညီမလေးနဲ့လဲကြမယ်နောက်နေ့မှာတော့ခဏခုပဲမတ်လဲမနေ့ညကအင်ပြန်ချင်းတဲ့အကြောင်းကိုပြောတော့ Rains ကတုတ်လွတ်လိုက်လို့မသွားတော့ဘူးလို့ပြောလိုက်ရပြီမဲ့ Landstone ကိုတော့အင်ပြန်မယ်လို့ပြောလိုက်တယ်မတ်လဲအင်ပြန်ရောက်တော့ Recro ကအလွမ်းတဲ့နေပြီ Isabella ဟုတ်အဲ့မှာသူတငယ်ချင်းတွေရောက်လာတော့ Recro လဲပျော်နေကအဘကမတ်ကိုလူလောကနဲ့မထိတွေ့ခိုင်းခဲ့ဘူးလေကျွန်တော်တို့ကတငယ်ချင်းတွေမကတော့ဘူးပြိုင်ဘက်ပါဖြစ်နေလို့တာကြည့်လို့ပဲခေါ်တယ်။သူ့မှာပြိုင်ဘက်တောင်ရှိနေပြီပဲ။သမီးကမက်ရဲ့အနာကဇနီးလောင်းလေးပါ။စော်ပါရနေပြီလားဟ။လက်တော့မထိရသေးပါဘူး။ဒီဝော်ကီလေးကိုလက်ခံပေးပါ။လန့်စ်လည်းလက်ဆောင်ပေးလိုက်တော့ဘသူကြီးလဲ။ကျွန်တော်ရဲ့ညီမလေးပါ။အိမ်မှာတောင်းကျမ်းနေကြကတကယ်မြောင်လွဲကြော်တွေပဲ။မင်းလဲပြင်ပန်းနေရောပေါ့။ဟုတ်။ငါကမက်ကိုအပြစ်မလွတ်ဘူးသေးဘူးလေ။ဒီလိုတငယ်ချင်းတွေရလာလိမ့်မယ်လို့လည်းမထင်ခဲ့ဘူး။ဒီလိုမျိုးအမြဲတမ်းဖြစ်နေစေချင်တယ်။ဖြစ်မှာပါ။တဖက်မှာတော့အော်တာမက်လဲကျောင်းဦးကြီးကအသက်ကြီးပြီဆိုတော့ခေါင်းသိမ့်မတုံးနိုင်တော့ဘူးလေငါတို့ဒီပြဿနာကိုမကြည့်အောင်တားရမယ် Divine Vision Network စာမီးပွဲမှာသူမပါတော့ဘူးဆိုရင်ရောအော်ကာအဆောင်ရက်ဆရာကြီးမာဂရက်တိုမက်ခရွန် Divine Vision Network ကြီးကဒုက္ခကိုကူညီလာတောင်းနေပါလားဒါပေမဲ့ငါကသူမြတ်ခိုင်းတာကိုမလုပ်ဘူးလေငါ Gyu စိုက်တာဆိုလို့စစ်လို့ရှားစရာပဲရှိတယ် Match ကလန်ဆောင်ရက်ဆရာကြီးဖြစ်တဲ့ Abel ကိုတောင်းအနိုင်ယူခဲ့တာဘယ်ဆိုးလို့လဲအနာတာမချစ်မပါပဲလုပ်ခဲ့တာနော်မှုကောင်းကိုရှက်ကြုံနိုင်စမ်းပါမာဂရက်တိုလည်းပီယန်နိုကိုတီးတော့တယ်ရီဦးကိုရောက်လာပြီပဲအဲနောက်မှာတော့သူတို့လည်းမက်ရှ်ကိုတီးဖို့သွားနေကအဘဲကိုမချစ်မပါပဲနိုင်တာနဲ့ငါကလွတ်ထားမယ်လို့ထင်နေတာလားသူ့နာမည်ကဘာလဲမက်ရှ်ပါဟုတ်တယ်မက်ရှ်ပဲအဲ့မှာဓာမိုးရွာလာလို့ရှောင်နေရကအခုတော့တက်တော်ဆောင်မှာဖြစ်နေပြီလားလမ်းကြောင်ဝင်လာတာလေခွေးဥတန်ကြီးကြားလိုက်ရလို့အမလီစော်ကိန်းဖြစ်တဲ့ Divine Visionary Rams Aims ပါလာ Istanbul ကျောင်းတော်မှာအဆောင်တစ်ခုစီကိုအဆောင်မှုတယောက်စီကအုပ်ချုပ်ပြီးသူတို့တွေကတော့ Lian ဆောင်မှာဆိုရင်တော့ Abel Walker Elder မှာဆိုရင် Rain Aims နဲ့ Oka မှာဆိုရင် Margaret တို့ Macrono ပဲဖြစ်ကသူတို့တွေမှာ Divine Visionary ရဲ့စွန့်ရည်တွေရှိကြတယ်လွန်ခဲ့တဲ့နှစ်တွေတုန်းကအလဲတန်းကျောင်းသားတွေရဲ့မှော်ပြိုင်ပွဲတစ်ခုမှာတော့အသက်9နှစ်ပဲရှိသေးတဲ့ Margaret တို့ Macron ကကျန်တဲ့ကျောင်းသားတွေအကုန်လုံးကိုအနိုင်ယူနိုင်ခဲ့တယ် Margaret တို့လည်း Rain Aims ပါလာ Match တင်မကတော့ပဲ Divine Visionary နဲ့ပါတီးရတော့မှာလားပီယန်နိုထုတ်တီးလိုက်တယ်အချစ်ပေါ်တဲ့စောင်းရသည်ပါလားစင်မတော့လာဘူးထင်တယ်မော်ဆရာတိုင်းက Divine Visionary ဖြစ်ချင်တာမဟုတ်ဘူးเนาะ Divine Visionary ဆိုတာစိုင်းမဟုတ်ပဲအာနာယူတဲ့မင်းနဲ့စွန်းအားကလွဲပြီးကျန်တာကိုစိတ်ဝင်စားနေငါဆိုရင်ဘယ်သူကပူချမ်းမလဲနှစ်ယောက်သားစတိုက်ကြတယ်ဆောင်းဇ်ပရစီဒန်マクロトゥレット壊しちゃいびリングサウンズ。インガラジュターねパクえとまな。なかばるせるしゃなこちゃいれていら。あち、あがさ、あぬぴにゃ。たまんぼわま寝たいぶうとえあらりもるあぶ。あらそういんばるあらりこしゃにじゃだれ。しんばれ。ぴんせやかんねぼわままましんたんちんるべり。ငါတို့ကအဲ့ဒီအရာတွေကြောင့်အသက်ရှင်တန်နေတာ။နေကသူများကိစ္စတွေကိုဝင်ရှုပ်နေတာပဲ။ပြင်းစရာကောင်းလိုက်တာ။နေကငါရဲ့ဆန္ဒကိုဖြစ်စည်းပြီးမယ်လို့မတွေးခဲ့ဘူး။လစ်လိုက်တော့ငါမက်ရှ်ကိုတော့တွေးရအောင်မယ်။မင်းတိလား။အဲ့ဘဲလေးကငါကိုမက်ချစ်မရှိဘဲနဲ့ Divine Vision တွေဖြစ်လာလိမ့်မယ်လို့ပြောတဲ့အထိစောက်ခွက်ပြောင်တာပဲ။တစ်ဖက်မှာတော့မက်ရှ်တို့လည်း Monopoly ကစားနေကြတယ်။ဒေါက်ကတော့ငွေငါးတန်းရှုံသွားလို့စိတ်ညစ်နေကလင်မွန်ကတော့ထောက်ချသွားလို့ပောက်ကွဲနေပြီ။လန့်စ်လည်းသူညမအင်ကိုစော်ခေါ်လာလို့အဆက်ကိုပြန်သွားလိုက်ရတယ်။ဖင်းကတော့ငွေတရရက်လို့စိတ်အေးသွားပြီးမက်ရှ်ကတော့မချစ်မတုံးနိုင်လို့ဂိမ်းရှုံးသွားကဂိမ်းโอเวอร์ရဲ့လားဟာတာပါကွာအကုန်လုံးလဲပောက်ကွဲနေကြကဖင်းတယောက်ပဲတိငိနေခဲ့တယ်။ကျောင်းမှာတော့မော်ဂရက်တရိုးတိုက်ပွဲကိုနရေကစိတ်ပူနေပြီးဒါနဲ့အမှတ်တွေရဲ့အကြောင်းကိုသိလားအမှတ်များရင်မချစ်စွန်းအားများတာမလားအမှန်ပဲဒီကျောင်းမှာဆိုရင်အမှန်တကြောင်းရှိတဲ့သူတွေကများပြီမဲ့၃ကျောင်းရှိတဲ့လူကနည်းတယ်အမှန်တကြောင်းရှိတဲ့သူတွေကပါရမီရှင်တွေဆိုရင်၃ကျောင်းရှိတဲ့သူကဘုရားသခင်ရဲ့အရွေးချယ်ခံပဲအမှတ်၃ကျောင်းရှိတဲ့အတတ်ငယ်ဆုံးမော်ဆရာက Rain Ains ပဲအမှတ်တွေကဘလို့ကွာတာလဲမြင်းနှစ်ကျောင်းက၃ကျောင်းထပ်ပူချမ်းမာကပြောစရာတောင်မလိုတော့ဘူး
သူတို့မော်ဒုတ်တန်ရဲ့အစွမ်းအစစ်မှန်ကိုနှိုးထစေနိုင်တယ်ပြောရရင်ဖျားသခင်ရဲ့စွမ်းအားကိုစင်ခေါ်နိုင်တာပဲမက်ကဂိမ်းထက်ဆော့တာရှုံးသွားပြန်လို့အပြင်ခဏသွားအောင်မယ်သူ့ပေါ်လာလေးလဲမက်ကိုတနာနေကြတယ်မက်ကတော့အဝေးကိုထွက်ပြေးသွားပြီဒီခရင်ပတ်မုန်းကိုတော့အလုံးရှိမှစပြလို့မဖြစ်ဘူးသူလည်းအတန်ကြားလို့လက်ကြည့်လိုက်တာရိမ်စတိုးကိုတွေ့သွားတယ်ရိမ်စကတော့သူ့ရဲ့အစွမ်းလေးကိုထုတ်သုံးလိုက်ပြီးနောက်တက်အမှတ်တကြောင်ပေါ်လာကအစ်ချတက်ရဲ့အိမ်မက်ကိုဆက်ရှောက်နိုင်ဖို့ငါကူညီပေးမယ်မာဂရက်တို့လည်းငါခွေးဖြစ်ပြီးတုံချောင်းဆိုတော့ရှက်ကျမ်းပါပဲကိုနဲ့ရွှေတူတယောက်ကိုအရင်အစင်းနဲ့တွေ့ရတာဆိုတော့ငါကံကောင်းတာပဲသူဘလို့ပဲလှုပ်လှုပ်ငါကိုမနိုင်ပါဘူး။ကြောင်ကိစ္စကိုစိတ်ဝင်စားတဲ့မင်းကဒီကူရောက်လာတဲ့ဆိုတော့မင်းကိုအော်တိုမက်တီကခိုင်းလိုက်တာမလား။မင်းကိုတိုက်ပွဲလုပ်တဲ့ match ကမချစ်ကိုမတုံးနိုင်ဘူး။ဒီလောကမှာကမချစ်မရှိရင်အခွင့်အရေးမရှိဘူး။ပုံမှန်လူဆိုရင်မချစ်တုံးနိုင်တဲ့သူကိုမနာလို့ဖြစ်မယ်။လူဖွဲ့စည်းကိုအပြစ်တင်မယ်။ဒါပေမဲ့ match ကတော့မတူဘူး။သူကသူ့ရဲ့ကံချမာအတွက်တိုက်ခိုက်နေတာ။မင်းတို့ပစုံအုံနောက်တဲ့ကောင်ကဘယ်နာလဲမလဲ။အရန်ကြီးပြောနေတာပဲနော်။ဒါပေမဲ့ဂျူးမဆိုင်ဘူး။အမှတ်တုံးချန်းကိုတော့မကြောက်ပါလား။သူက defensive machinery မဖြစ်ချင်ဘူးဆိုပြီးအဆောင်ကလူတွေကိုကွန်နီပေးလိုက်သေးတယ်ဆိုပေမဲ့မနေ့က senior တွေစီကနေကွန်ဆယ်ခုတောင်ရခဲ့တယ်လေဒါက Margaret to Macron ရဲ့အစွမ်းနေပဲ Margaret တို့လည်းစတိုက်က Sounds Orchestra ပေါ်သိမ့်ပြီပဲ Brains ကတော့သူ့ရဲ့အစွမ်းနဲ့တားလိုက်ပြီး RS ကိုဆင့်ခေါ်လိုက်တယ်ငါရဲ့အစွမ်းကပျောက်သွားပါလားဒုဗာပုံပြောင်းသွားတယ်ဒါက Sword Game ပဲ Summons RS Sword Game ブラックパルチザンရိမ်စကတ်တိုက်လိုက်လို့ကလိုက်ပြီမဲ့အသေးတီးခံလိုက်ရတယ်ပွဲပြီးသွားတော့မက်လျှောက်လာပြီကျေးဇူးပါဗာလဲငါကယုံလေးတွေနဲ့စော့နေတာအကိုကယုံချစ်သူပဲစာမေးပွဲကနီးနေပြီငါကလူတွေကိုအောင်းပေးတတ်ဘူးမင်းကစိန်ခေါ်မှုကြီးကြုံနေရပြီမင်းရှုံးရင်လစ်မှာနော်အဲ့ဒါကြောင့်နိုင်အောင်လုပ်ဟုတ်မာဂရက်တို့လည်းတန်ရန်ရသွားကတုံးချောင်းဆိုတာဒါကိုတာမန်ခါရာနဲ့တောင်သူ့ရဲ့အစွမ်းနဲ့အများကြီးတုံးအောင်လုပ်လိုက်နိုင်တယ်ငါလည်းသူ့လိုတုံးလို့ရပြီမဲ့သူတို့လေးတွေဘေကင်းဘူးကအရေးကြီးတယ် sorry နော်ရပါတယ်ကောင်းဆုံးဆိုတာကိုနောက်ဆုံးမှတုံးရမယ်တဲ့ကျောင်းမှာတော့ဖင်လဲကွိုင်းလေးကိုကြည့်နေပြီဒါကလျန်ဆောင်ကရထားတဲ့ဟာတွေတုံးပြပေးမယ်နော်ငါမလုံနိုင်ဘူးဟာဒေါကတော့စိတ်လုံရှားနေပြီအိမ်မရပဲဖြစ်နေခဲ့ကလန့်စ်လည်းစိတ်လုံရှားနေခဲ့တယ်မက်ရှ်ကတော့သူ့ရဲ့အဖေနဲ့အတူရှိနေခဲ့ပြီရက်ဂရိုလည်းမက်ရှ်မချင်းမတုံးနိုင်တာကိုကျောင်းကလူတွေတီးသွားလို့စိတ်မကောင်းဖြစ်နေခဲ့ပြီမဲ့မက်ရှ်ကတော့ကျွန်တော်ကိုအရန်ကူးဆိုင်ပေးတဲ့အဖိုးရှိနေတာပဲကျောင်းတက်ပြီးတငယ်ချင်းတွေလည်းရခဲ့တယ်လေခရင်ပတ်တွေလည်းအများကြီးစားခဲ့ရလို့ကျွန်တော်ပြောတယ်ကျေးဇူးပါအဖိုး Divine Missionary ဖြစ်လာဖို့ဆိုရင်ပထမအဆင့်ကကွိုင်နီကိုစုဆောင်းရပြီးဒုတိယအဆင့်ကတော့ Divine Missionary ဖြစ်လာနိုင်မဲ့သူတွေကိုရွေးချယ်ခြင်းနဲ့တတိယအဆင့်ကတော့ Divine Missionary ရွေးချယ်တာတို့ပဲဖြစ်တယ်။ဒုတိယအဆင့်ကိုတော့ကွိုင်၅ပြားရှိရင်ဝင်ပြိုင်လို့ရမှာပဲဖြစ်ပေမဲ့ Innocent Zero ကြောင့်စာမေးပွဲရက်ရွှေ့လိုက်ရလို့၃ပြားပဲလိုအပ်တော့တယ်။ Divine Missionary ရွေးချယ်ပွဲကိုကွိုင်၃ပြားရှိသူတွေဝင်ပြိုင်ကြကမာဂရက်တို့ပါဝင်ပြိုင်နေပါလားဟာ။ကွိုင်အများဆုံးရှိတဲ့ match လဲပြန်ပွဲဝင်ဖို့လာနေပြီး Auto Medal နဲ့တူတယ်။မင်းကစနစ်ကိုနှောက်ရက်နေလို့လူမဟုတ်ဘူးငါရှိနေတဲ့၍မင်းကိုဘသူမှအတိမတ်မပြုစေရဘူးမက်ရှ်လည်းစူးစားထားအင်းစေးပါကျေးဇူးပါကေဗင်ထောင်သူ့ရဲ့ကြွတားရီနဲ့စကားပြောပြီးဆောက်ခတ်ပြောင်းလိုက်တယ်ခမားကိုပါနိုင်ယူပြစ်မယ်မက်ရှ်လည်းပြန်ပွဲထက်ကိုဝင်လာပြီးတခြားသူတွေကတော့မက်ရှ်မချင်းမတုံးနိုင်လို့ဝိုင်းပလိမ့်နေကြတယ်မက်ရှ်ကိုအဘယ်တို့ကပါအပီပို့ရောက်နေကြပြီးဖင်လည်းမက်ရှ်ကကွိုင်နေကိုစူပြီးရောက်လာတာသူ့ရဲ့ဘွားကတော့ဆမီးပွဲပေါ်မူတည်နေပြီးမက်ရှ်စိတ်မပူနဲ့အင်းပြန်ခြင်းနဲ့အဆောင်သုံးခုကလူတွေလည်းဝင်ပြိုင်မှုအသင့်ဖြစ်နေကြပြီးဂိမ်းကတော့ဖတ်ထားတဲ့တောက်ကိုရှာပြီးထွက်ပြေးရမှာပဲဖြစ်ကစိတ်သုံးကောင်ရဲ့အမဲလိုက်တာပါခံရမှာဖြစ်လို့ဖင်လဲကြောက်နေခဲ့တယ် Divine Missionary စကတ်တင်ယူချက်ပွဲကို Data Fan ရဲ့အမဲလိုက်ပွဲလုပ်တီးကြတယ်တောက်ကိုတလင်းငါးရဲ့ဘိုက်ထဲကလေအိတ်ထဲမှာဖွက်ထားပြီးပွဲကနေလွတ်မြောက်ဖို့ဆိုရင်ဘောလုံးကိုဖောက်ပြီးတောက်ကိုယူရမှာပဲဖြစ်ကအဲ့ချိန်မှာလည်းစိတ်သုံးကောင်ကဒုက္ခပေးဦးမှာပဲဖြစ်တယ်ပုံမှန်တွေကနေပွဲကိုတိုင်းနေဆက်ပေးမှာဖြစ်ပြီးအလုံးစင်တဲ့ဖြစ်ပြီလားဖင်ကတော့ငိုနေခဲ့တယ်ကစားသမားတွေလည်းဂိမ်းနဲ့ကိုရောက်သွားကြပြီးအိမ်မြန်ချင်တယ်လို့လျန်ဆောင်ကဘဲလဲစိတ်နဲ့တူလို့ပြန်လိုက်ခိုက်လိုက်ပြီမဲ့သူပဲလစ်သွားလို့ပြန်ဘက်ကနေထုတ်ခံလိုက်ရတယ်တယောက်တော့ထွက်လာပြီးစက်တယောက်ပဲကျန်တော့တယ်မတ်လဲငါတို့ရဲ့မတ်ချင်တဲ့ဂျန်သူစီကနေဘလို့လွတ်မြောက်အောင်လုပ်မလဲဆိုတာကိုစစ်ဆေးချင်နေတာပဲဟုတ်တာပေါ့စစ်ကြီးတွေကတိုက်ခိုက်မှုကိုခံနိုင်ရရှိတယ်သူတို့ကိုစာမေးပွဲမှာတုံ့ပို့အတွက်မချင်နဲ့ပြုတ်လောက်ထားတာကိုယ့်ရဲ့အစွမ်းနဲ့ဂျန်သူကိုမနိုင်တော့ရင်ထွက်ပြေးတာကအကောင်ဆုံးနည်းပြုဟာပဲဒီစာမေးပွဲကပြည့်ရတဲ့အချိန်နေမှာဘလောက်လုံးနိုင်မလဲဆိုတာကိုစစ်ဆေးတာပဲစောက်တလွဲတွေပါကွာဒီเจ้าကဂျင်းထက်နေတာပဲဒီနေ့ခြံထိပ်တွေကပိတ်ချက်ပဲမနစ်တုံးက Rain Aims နဲ့များကွာပါကဲပြည်လိုက်ကြစို့ Match ကတော့စိတ်ကိုထိုးလိုက်တာပေါက်သွားတယ်ပွဲကြီးပြိသက်တွေပါခောက်သွားပြီစိတ်ကြီးကတစ်ချက်တည်းနဲ့မှောက်သွားတယ်တဲ့ငါတော့ဘာမှမလုပ်နိုင်ခဲ့တာကိုဒီဘဲကစောက်ချမ်းကြီးပဲ Data Fan ကပြန်ထလာကသူတို့ကတရှိတွေမဟုတ်လို့ထိခိုက်မှုတွေကိုတစ်ချမ်းပြန်လဲကူတာနိုင်လို့ယူဆိုင်တော့အတဆိုရင်လဲပြေးပြီတော့ကဘယ်နှမ်းမှလဲကွာရုတ်တရက် Match ကသေးသွားပြီမက်ကခိုင်ရဲ့မချစ်နဲ့တီးလိုက်တာလေဒီဘက်ကိုလာခဲ့စိတ်တွေကနားပါတယ်ပြန်ကြည့်ပေးလိုက်ပြီးခိုင်ရဲ့မချစ်ကဖယ်ရကိုမစိုးတုံနိုင်ချက်နိုင်တယ်လေစာမေးပွဲမှာကူညီပေးလို့ကျေးဇူးပါအေးစေးပေါ့ငါတို့နှစ်ယောက်လက်တွဲမဲ့ဆိုရင်ပိုကောင်းအောင်လုပ်နိုင်မှာပေါ့ငါတို့တွေပူးပေါင်းပြီးစာမေးပွဲကိုအအောင်ဖြေကြမယ်နော်အကူကကျွန်တော်ကိုကယ်လိုက်တာပဲမ
င်ကသဘောကောင်းတာပဲတော့ကစိတ်တွေနားမှာပဲရှိနိုင်တယ်သူတို့ကငါတို့ရဲ့အခြေအနေကံတွေနိုင်စွမ်းကိုကြည့်ချင်နေတာဆိုပေမဲ့အဖြစ်ရှာနိုင်အောင်လို့လုပ်ပေးထားမှာပါဟာလစ်သွားပြီလားဟာတောင်းပန်ပါတယ်နားမလည်တော့လို့ပါငါတို့တွေစိတ်တွေနောက်ကိုလိုက်ရမယ်โอเคနှစ်ယောက်သားစိတ်မတွေ့အောင်လို့သွားနေပြီဘီကင်းမီတော်ရှိလို့စိတ်တွေစောင့်နေတာကိုအောက်ကဟာကပြောင်းလာပေါက်အောင်မှောက်လိုက်မယ်လေနေအောင်ဟာထိလိုက်လို့အတန်ထွက်သွားပြီးစိတ်လိုက်လို့ထပြေးရပြန်တယ်မင်းကခောက်သီးလား sorry ပါပြန်ကိုထိတာနဲ့အတန်ထွက်လာမှာအဲ့ဒီချိန်ကျရင်စိတ်ကြီးတွေကမင်းရဲ့နှက်ကိုလိုက်လာလိမ့်မယ်ငါရဲ့မချီကအရွယ်စားပြောင်းနိုင်တယ်ဒါနဲ့လီကိုဘယ်လိုထက်ရမှာလဲဘောလုံးကိုပဲဖောက်လိုက်မယ်လေဘောလုံးကိုဖောက်လိုက်တော့ထိလိုက်တာနဲ့အတန်မီသွားလို့ထပြေးရပြန်တယ်ဒီတိုင်းဆိုရင်တော့တော့ကိုရှူလို့မရဘူးပြန်ကိုဖျက်ဆီးလိုက်ရင်တော့ကျလာမယ်ထင်တယ်ချက်စီလိုက်ပြီမဲ့လေတောက်ကကြောက်မလာတဲ့အပြင်လေတောင်ရောက်မသွားဘူးတောက်ကမချစ်အစွမ်းနဲ့လီပေါ်ပြက်နေတာလားအတဆိုရင်လီမုတ်ထက်မှပဲရတော့မယ်ဘယ်လိုလုပ်ရပါမလဲမတ်လည်းအကြံပေါ်သွားခဲ့တယ်မတ်လည်းဘောလုံးကိုကြီးအောင်လုပ်လိုက်ပြီမတ်ကတော့တကွာပြောက်ဖို့လုပ်နေကပရိသတ်တွေလည်းခောက်သွားကြတယ်မတ်လည်းပရိဒန်စ်ကပြီးဘောလုံးကိုဖောက်ပြလိုက်တော့အကုန်လုံးစွန့်သွားခဲ့ကြတယ်ပထမဆုံးတော့ကိုရပြီကွအောင်ဝဲခံလိုက်ကြတယ်တဖက်မှာတော့ဒေါ်လဲတော့ရောက်သွားလို့ပြေးနေရကမလုပါနဲ့ကြောက်ပါပြီဒေါ်လာတော့ကောမင်းတိလဲနေတာဆိုတော့ငါကူညီပေးရမှာပေါ့လန်စလဲတော့ကိုရသွားကတခြားသူတွေလည်းတော့ရောက်သွားကြတယ်မတ်လဲတော့ယူလိုက်ပါကိုကြီးကိုကြီးကြောင့်သာတော့ရလာလို့ယူထားလိုက်ပါဟာမင်းကတကယ်လူကောင်းလေးပဲမင်းမဲယူထားလိုက်တော့ဖက်ပေါက်ကဒီဘက်မှာအစင်ခွဲတဲ့နေရာမှာအချင်းကိုပါထက်တွေ့တယ်တဲ့တကယ်တော့ရမ်စီကဒီမင်းရဲ့အကြောင်းနေကြားထားတယ်မင်းစိတ်ထားကောင်းမှမသိခဲ့ဘူးတောက်ယူနီကိုတီးပြီးမလို့ကျန်တာကိုငါပဲဆက်လုပ်လိုက်မယ်မတ်ငါကတမချောင်ဟန်ဆောင်နေတာငါကမင်းလိုလူမျိုးအတွက်တကုတ်ကုတ်လုပ်ပေးချင်နေခဲ့တာစီနီယာရဲ့ဂုဏ်သိက္ခာမချောက်အောင်လုပ်ပေးရမှာကဂျူနီယာရဲ့တာဝန်ပဲကျေးဇူးပါလို့ပြောပြီးထွက်သွားခဲ့တယ်ယုတ်တဲ့မတ်လည်းတိုက်ခံလိုက်ရကငါထင်သားပဲအော်ကာရဲ့ကာရာပါချိုလော်ယန်ငါစီနီယာပီသားရဲ့လားရမ်စ်စိန်လိုက်လေကွင်းထဲမှာတော့တောက်ရထားတဲ့လူတွေပြန်ရောက်နေပြီအဲ့မှာမတ်ထွက်လာတော့ငါရဲ့မတ်ချင်းနဲ့ဘောလုံးကဟောက်နေတာပဲကျောင်းနေချင်းနဲ့မှောက်သွားခဲ့တယ်။မင်းမချစ်မရှိဘဲနဲ့ဘလုံးကိုဖောက်လိုက်တာကိုလေးစားတယ်။အကိုကြီးကိုညီပေးလို့ပါ။သူဘာလို့ငါ့ကိုတော့ပေးလိုက်တာလဲ။ကိုရောက်ပဲနောက်တဆင့်တက်နိုင်မှာနော်။နောက်ဆုံးရောက်လာတာဘသူများလဲ။မတ်ထွက်လာပြီးမဲ့လဲကျသွားခဲ့ကနောက်ဆုံးတစ်ယောက်ကအော်ဂါအဆောင်ရဲ့ခါရပါချိုလော်ယန်ပဲ။အရန်လောက်လိုက်လို့မတ်ဒန်ယာရနေတာကိုနင်းလိုက်ပြီးဝီးတဲ့ကောင်တွေကိုမလိုအပ်ဘူး။အဲ့တော့သူတို့ကိုဘာပဲလုပ်လို့ကိစ္စမရှိဘူး။ဘာလုပ်တာလဲ။ဒီထက်လွန်လာရင်နာမယ်နော်။ဘာဖြစ်လဲ။ငါလုပ်ချင်တာလုပ်မှာပေါ့။ခြေတောင်းလိုက်အောင်နော်ရေကိုယူပြီးမတ်ကိုပတ်လိုက်ကပါဇက်ပိတ်ထားစမ်းမတ်ကတော့ပရိုတိန်းပုံမှာထည့်လိုက်ပြီးရှေ့တောက်လိုက်တယ်ကြည့်နေတဲ့လူတွေပါခောက်သွားပြီးသုံးနာရီထိုးပြီးဆိုတော့ပရိုတိန်းတောက်ရတော့မှာမို့လို့ပါသူကမှကြလာတဲ့ရှင်နဲ့ပရိုတိန်းထွက်တောက်လိုက်တာကတမျိုးလေးပဲကာရာပါချိုလော်ယန်ကလန့်စ်လိုမျိုးဒီနေ့ရဲ့အတော်ဆုံးကြောင်းသားတစ်ယောက်ပဲမတ်လည်းမင်းကလူတိုင်းကိုအားနေတဲ့ကောင်လို့ပြောတယ်နော်ငါတော့ငါထက်ပူကျန်တဲ့ကောင်ကိုမတွေ့ဘူးသေးဘူးဘာပြောတယ်တမာတာရဲ့တမတ်ချက်ကမတူညီကြဘူးလေဒါနဲ့တမာတာကဘာလဲနှစ်ယောက်သားအချင်းချင်းစုံနေကြပြီနေအောင်စာမေးပွဲမှာပဲတိုက်ခိုက်ကြပေါက်လာနောက်တစ်ခုစစ်ဆေးမယ်နောက်တစ်ခုကတော့ခရစ်စတီပေါ်လာပြီအင်ကြီးရောင်တွေပါပြောင်းသွားကြတယ်ဘူဘူရဲ့色が変わったတသင်းမှာ3ယောက်ပါတယ်6ယောက်ဆိုတော့3ဖက်ရှိမှာပါတခြားအဖွဲ့ရဲ့ခရစ်စတီကိုဖျက်ဆီးရမှာပဲဖြစ်ကကိုတင်းရဲ့ဟာဖျက်ဆီးသွားရင်တော့ရှုံးမှာပဲဖြစ်တယ်မတ်နားမလဲလို့ငါတငယ်ချင်းခေါင်းတောက်နေပြီတခြားရှင်းပြစမ်းသူများရဲ့ပစ္စည်းကိုလိုက်ခွဲယုံပဲတဲ့ဟုတ်တယ်တီးလိုက်ရအောင်ဒါနဲ့ lens ကတခြားအသင်းကိုရှောင်းနေတော့ဘယ်လိုလုပ်မလဲကွာအဲ့မှာ crystal တွေကျလာပြီးဒါကအသက်ပဲတစ်ဖက်လုံးရဲ့ဟာတွေဖြစ်စည်းခံလိုက်ရရင်လစ်ပြီးတွင်းနေတော့ match ဟာချကွဲသွားပြီးချော်ကျသွားတာဒေါ်ရှိပါသေးတယ်လေသူပါထက်ကွဲသွားပြီးတကယ်ချောတယ်ဟာကျင်းတည်နေပြီးငါဟာပါကွဲရင်တော့လစ်ပြီးပဲငါတို့ဘင်းရဲ့ crystal ကိုကောက်ွယ်ပေးမယ်ဟုတ်သားပဲငါတငယ်ချင်းတွေကောက်ွယ်ပေးရင် AC ပဲဒါနဲ့ဘာလို့ပြောနေကြတာလဲအချိန်ကျပြီဆိုရင်တော့စလိုက်ရအောင်ပွဲစပြီးကူထဲမှာတော့ခုနကပွဲလို့ပဲလူတွေကွဲနေမှာနော်ဘယ်အသင်းကနောက်တစ်ဆင့်ကိုတက်ရောက်မလဲဖင်လဲအဖွဲလိုက်ဆိုပြီးလူခွဲပြန်ပြီကွာစာမေးပွဲမှာတော့ဘာလို့လူစုခွဲပြန်ရတာလဲငါတို့တော့လစ်ပြီးဖင်ကိုလိုက်ရှာမရတော့မယ်သူတို့တွေဒစ်လက်နေလောက်ပြီးဖင်လဲမတ်ရှုမှာခရစ်စတန်မရှိတော့ဘူးဒါကနောက်ဆုံးချန်တဲ့ဟာပဲအတန်ကြောက်လို့ချောင်းကြည့်လိုက်တာတောင်းပန်ပါတယ်ခါရာပါချိုလဲစိုက်ကြည့်နေကဟာသူ့လက်မှာဓာတ်ဆိုင်နေပါလားငါတို့မွေးလာခနဲ့ကဘသူကထိတ်ဆုံးမှရှိမလဲဆိုတာကိုဆုံးဖြတ်ပြီးသားပါရမီဆိုတာလူတိုင်းမှပါတာမဟုတ်ဘူးသူ့လက်ကိုထိုးနေတာက Torres ကိုထိနေကမခံနိုင်လို့လစ်သွားခဲ့တယ်ဖင်လဲလန့်နေကမင်းတို့ချက်မှတ်ထားတဲ့ဘွားမှာပဲနေစမ်းနားလဲလာဆောက်ပေါ်ဒီကောင်ကထင်နာနာထန်အောင်ပူဆိုးနေပါလားထွက်သွားတဲ့အချိန်မှာပုံလိုက်ပြီးအခုထွက်ပြေးသွားရင်ငါ့ကိုမိသွားမှာလားငါရဲ့တရှိမှုကိုဖျောက်လိုက်မယ်ကဲနိုင်ရန်ဖြစ်သွားပြီပြန်ကြည့်လိုက်တော့
ဟာမရှိတော့ဘူးငါအောင်မြင်သွားပြီမင်းဘာလုပ်နေတာလဲငါကနေရန်ပဲမင်းကစိတ်ဝင်စားဖို့ကောင်းတာပဲဖနှက်လဲရက်ပေးမယ်ချိန်မပါဆုပ်ပေးပါမယ်မင်းကဖင်အိမ်စ်ပဲငါကိုတိတာလားကျောင်းမှာစောင့်ရင်းခံရတဲ့ကောင်ငါကဆယ်လီဖြစ်နေပြီပဲမင်းတို့စောက်ပေါ်ကဘာလို့အက်စတန်မော်ကျောင်းတော့မှရှိနေလဲဆိုတာကိုစဉ်းစားလို့မရဘူး Divine Vision နဲ့ဒီရွေးချယ်ပွဲထိပါရောက်လာတာဆိုတော့မင်းကိုကြောက်များလားမင်းတို့စောက်ယူဖို့မြင်ရတာကစိတ်ညစ်တယ်ငါကို Crystal Vision မြန်မြန်ပေးနော်ငါကိုဖျက်နေတာပဲဒါပေမဲ့ Mashup ဘွားကဒီ Crystal ပေါ်မှာမူတည်နေတာအဲ့တော့ကောက်ွယ်ရမယ်ရုတ်တရက်ထိသွားပြီငါဘာဖြစ်သွားတာလဲဆရာကြီးထားနဲ့ဘာလုပ်နေတာလဲငါကြောက်နေတာပဲရင်ခုန်နေတာနှလုံးရမတက်ပဲငါဘယ်တော့ကျန်လဲဆိုတာသိမှာပါခရစ်စတယ်ကိုငါ့ကိုပေးလိုက်မဟုတ်ရင်အသားနာမယ်မင်းအဲ့ကောင်တွေမျိုးမလစ်ချင်ဘူးမလားကဲပေးလိုက်တော့တစ်ဖက်မှာတော့မာဂရက်တူလဲဒီတစ်ခေါက်ဆောင်မီဘွဲမှာဆရာကြီးသုံးပါပါလာတယ်ကြောင်ပြောင်းလာတဲ့လန့်စ်ခရောင်းမချစ်မရှိတဲ့မက်ရှ်ပြီးတော့တော်ဆုံးကြောင်းသားကာရာပတ်ချိုလူယန်ဒါပေမဲ့သူ့ကိုငါ့လိုပဲဒီဗိုင်းမရှင်နဲ့ဒီမဖြစ်ချင်ခဲ့ဘူးလို့ထင်တာကြည်ရတာငါ့လိုပဲအော်တိုမက်တစ်နဲ့အပေးလို့ထားတာထင်တယ်ကာရာပတ်ချိုကနိုင်ငံရှင်သနာဖြစ်တဲ့မော်ဒုတ်တန်ရဲ့ပိုင်ရှင်ပဲလူရှိအောင်မော်ဒုတ်တန်73ချောင်းကမော်တိုင်းပြည်မှာရှိပြီးအတုတ်တွေကပါရမီရှင်းသူတွေကိုပဲသူတို့ရဲ့ပန်ရှင်ဖြစ်ရွေးချယ်တာအဲ့မော်ဒုတ်ရှိတဲ့သူတွေကိုမာစတာကိန်းလို့ခေါ်ကြတယ်အဲ့တော့သူကငါတို့ကျောင်းရဲ့ပါရမီရှိဆုံးသူလို့ပြောလို့ရတယ်ဒါပေမဲ့ရင်းချက်ဖို့လူသေးတယ်တရဝါရီအားလုံးကိုကျေးဇူးပါတစ်ဖက်မှာတော့မက်ရှ်လည်းဖင်စီကိုပြေးသွားခဲ့တယ်အရှုံးမပေးနဲ့ငါသာဒီခရစ်စတယ်ကိုမကကွဲနိုင်ရင်လစ်ပြီငါရဲ့မက်ချစ်ကိုအခုထိမတုံ့ဝသေးဘူးသူ့ရဲ့မက်ချစ်ကိုတုံ့လိုက်ပြီဟာဘာမှမဖြစ်ပါလားငါ့ကိုကျင်းထဲတယ်ပေါ့တကွက်အပြခံလိုက်ရတယ်ချင်းချစ်ဟာခုနကနေရပဲငါတိလိုက်တဲ့ကောင်လည်းမရှိတော့ဘူးဒါကနေရလဲတဲ့မချစ်လားဖင်းလဲနည်းနည်းတော့ဝေးလာပြီပေါင်ထိသွားလို့လဲကျသွားခဲ့တယ်ဟာသူရောက်လာပြီလားသူ့ရဲ့ပေါင်ကိုနင်းလိုက်ပြီငါကိုပေးစမ်းမပေးလို့စရိုက်ထိုးလိုက်တယ်ငါမင်းကိုမပေးနိုင်ဘူးငါကအာနေတဲ့ဆိုပေမဲ့ကိုယ့်ရဲ့တငယ်ချင်းကိုစွန့်ပစ်တာလိုမျိုးအောက်တန်းကြရတွေကိုမလုပ်ဘူးဖင်းကတိုက်လိုက်ပေမဲ့သူပဲခံလိုက်ရကအရန်ကြိုးစားပြနေတဲ့စောက်ဦးတွေကိုတွေ့ရင်အုံနောက်တယ်မင်းကျူစားတာကအသုံးမဝင်ဘူးဆိုတာကိုပြပေးမယ်သူ့လက်ဘင်းကိုပိုင်ဖို့လို့လို့ပွဲကြီးစင်ကလူတွေလည်းလက်နေကြတယ်ဖင်လန်တိခန့်နေပြီအဲ့မှာမက်ရှ်ကဝင်တီးတော့တယ်ကဲငါရောက်လာပြီဖင်ကျေးဇူးပါငါနောက်ကျသွားတယ်ဟာဘာဖြစ်တာလဲကာရာပါချွေးနဲ့ဖျားပါထွက်လာပြီဘာကြီးလဲဟာငါကနာကျင်မှုကိုမခံစားရဘူးဒူးချွေးလိုက်ပေးမယ်သူပဲထိသွားတယ်မက်ရှ်တိုက်ခိုက်မှုတွေကသူ့ကိုပဲပြန်ထိနေပါလားအားရမတ်ချစ်ကငါရဲ့ထိခိုက်မှုကိုရန်သူစီကိုပြန်လဲပေးတယ်။အဲ့ဒါကြောင့်ငါကိုထိရင်မင်းမထိမှာပြန်ကောင်းသွားပါလားဟ။ငါခန်းစားရတာတွေကိုမော်ဒုတ်ကပြန်ယူပေးတယ်။ဒီမတ်ချစ်ကမာစတာကိန်းရဲ့အသာချက်ပဲ။အဲ့ဒါကြောင့်မွေးကနေကနာကျင်မှုကိုမခန်းစားရသေးဘူး။နာကျင်မှုကိုခန်းစားကြည့်ချင်တယ်။အုတ်ကြီးလည်းရှီဟမော်ဒုတ်တန်က73ချောင်းပဲရှိတယ်။မွေးရပါကံကောင်းတဲ့သူကမာစတာကိန်းဖြစ်ဖို့တတ်မှတ်ခံရတာပဲ။ဒီနှစ်ဖက်စီယာတွေကတော့တော်ချက်ပဲ။မင်းကငါ့ကိုအရှောင်ပြေးစီမှာမဟုတ်ဘူး။မြ мян ပွဲသိမ်းရအောင်။ဇက်တိုက်ထိုးလိုက်လို့မက်ရှ်လက်ခံနေရကပြန်ထိုးပေးမယ်ပြန်ထိသွားခဲ့တယ်။ဒါပေမဲ့စရိုက်အနာခံပြီးထိုးလိုက်တာဖင်းကတော့မက်ကိုစိုးရိမ်နေခဲ့တယ်။ဒါကတည်းကပတ်ချက်一方的に攻撃しよう放題だ。လူတယောက်ရဲ့အခြေချင်းကိုသူ့ရဲ့မွေးရပါအခြေချင်းနဲ့ဆုံးဖြတ်တယ်။မင်းကထင်ရဆိုင်နေတာ။ဟိုကဖင်းနဲ့တူတူပဲ။အကိုကတော့ထိတ်ဆုံး၊သူကတော့ပိတ်ဆုံး။ခရစ်စတယ်တခုတောင်မှမကောက်ွယ်နိုင်ဘူး။မင်းကဆောက်ယူပဲဖင်း။အမှန်ပဲ။ကိုမလုံးနိုင်ရင်မလုပ်တာကောင်းတယ်။ဖင်းလုတာကိုအရင်မပါဘူးထင်နေပေမဲ့ကိုယ့်ရဲ့ကြောက်တရားကိုရင်ဆိုင်ပြီးသူ့ထက်အစွမ်းကြီးတဲ့သူကိုရင်ဆိုင်ပြသွားတာပဲ။အဲ့လားကိုတော့မတီးပဲနဲ့သူ့ကိုလှောင်တာတော့ခွင့်မလွတ်နိုင်ဘူးမက်ရှ်လည်းတင်းမီရှက်တီးတယ်回復のスピードが追いつかない။မြန်လွန်းလို့တန်ရီတောင်ပြန်မကုတော့ပါလားဒါပေမဲ့အသုံးမဝင်ဘူးဟာနတ်ဖျက်မရုပ်ထုကအက်သွားပါလားရုပ်ထုမှလည်းအကန့်အသတ်ရှိတာပဲဇန်နန်ありえない။ဒါမျိုးကမဖြစ်ဘူးဘူးလေအတီးကောင်းလို့နတ်ဖျက်မရုပ်ထုမှကွဲသွားပြီဒါပဲလေငါကမင်းထပ်ဖို့တန်ပါတယ်မင်းရောဖင်းလိုမျိုးငါရဲ့ရှစ်မှာကျန်နိုင်တည်းရဲ့လားဒီကောင်လူရောဟုတ်ရဲ့လားမင်းကနတ်ဖျားမရုပ်ထုကိုခွဲနိုင်တယ်ပရမဆုံးလူပဲနတ်ဖျားမလည်းပူချမ်းလာကစိတ်လိုက်ထိုးနေလို့ရှောင်ပြေးနေရပြီမင်းကိုချက်ချင်းမတက်ဘူးဒီလိုလူမျိုးနဲ့တွေ့ရတာဝမ်းသာတယ်မာရှယ်လည်းသူ့ရဲ့မော်လုံးတန်ကိုထုတ်လိုက်ပြီးဗတ်တန်လုလိုက်တယ်ဟာသူ့လက်နဲ့ပဲပုံဖော်နေရလားဗတ်တန်နဲ့ရိုက်ပြီးတိုက်ခိုက်တော့တယ်နဖျားမရဲ့တိုက်ခိုက်မှုတွေကိုရှောင်ရင်းနဲ့ဗတ်တန်ကိုရှိုက်ပြီးတိုက်ခိုက်လိုက်လို့မျက်နှာကွဲသွားတယ်။နဖျားမနဲ့ဗတ်တန်ရိုက်တိုင်းစော်နေလို့အကုန်လုံးလည်းအံ့ဩနေကြကမျက်နှာလည်းပူအပ်လာတယ်။နောက်ဆုံးတော့မက်ရှ်လည်းပွဲသိမ်းပေးလိုက်တယ်ဖြစ်နိုင်တာမ
မင်းသိချင်နေတာကိုပြပြီးမယ်လေ။မတ်လည်းဘတ်တန်နဲ့နာကျင်မှုကိုမိတ်ဆက်ပေးလိုက်တယ်။အရန်များသွားပြီ။ကာရာပါချိုရှုံသွားလို့ចောင်းသားတွေလည်းခောက်သွားကြတယ်။မာစာကိန်းကိုတော့တိတ်ပြသွားတာကြီးကတော့စလိုက်တာ။ဖင်လည်းငါမှားပါ။မဟုတ်ဘူး။ငါမှားတာ။ဒါပေမဲ့ဖင်မင်းရဲ့ဂျေဆုနဲ့အလုံးတူတူနေနိုင်ပြီလေ။ဂျေဆုပါ။အေးတော်သေးတာပေါ့။ကာရာပါချိုကတော့ဒါကနာကျင်မှုပေါ့။သူထွက်နေတာမရက်တော့ဘူး။နာလိုက်တာ။နာကျင်မှုကကြောက်စရာကြီးပဲ။ဖင်ကသူများအတွက်ဒီလိုနာကျင်မှုကိုတောင်းခံခဲ့တာလား။တကယ်အကွာကြီးပါကွာလုံးဝရှင်လို့တော့မရဘူးမာဂရက်တုံးပါခရွန်လည်းအနီဖက်ကနှစ်ယောက်နဲ့တိုးတယ်ရီဆိုတဲ့အတန်ကိုကြားရတယ်ငါတို့ခေါင်းထဲကစွမ်းအားနဲ့ဂီတနှုတ်တွေကပေါင်ဆက်နေတာလေဒိုရီမီဖာဆိုလာတီဒိုမှာမင်းတို့ကရီအဆင့်ပဲရှိတယ်နှုတ်မြင့်လေးပူချမ်းလေးပဲမင်းတို့ကအောက်ခြေအဆင့်ပဲရှိတယ်ငါကမင်းတို့တွေကຫນွေဦးကိုပြတ်တာပြီးနိုင်မှာမဟုတ်ဘူးခရစ်စတီကိုချပြီးလိုက်တော့နှစ်ယောက်တစ်ယောက်ကိုလေးကျဲနေတာပဲရော့ကွာないんだよルルフィズノックスမာခရွန်ကဒီဗိုင်းမရှင်နရီနီဘတ်တမာတာကိုတည်တယ်ဒါပေမဲ့ငါတို့လည်း क्वाइन ကိုစုခက်ရတာလေဒီအချိန်နေမှာငါတို့မရှုံးဘူးလေမွန်နိုလေကျောင်းသားကဘာလို့အလောက်တောင်ကျန်းနေရတာလဲပမာမချစ်နဲ့တောင်လစ်တော့မယ်လစ်သွားခဲ့တယ်မလုံနိုင်တော့ဘူးတို့ကတီဆင့်လေမင်းတို့ကနှစ်ယောက်ပေါင်းမှရေဆင့်ငါတို့ရဲ့ခြံနာမှုကိုနားလဲမယ်လို့မျှော်လင့်နေသူကကျန်းလိုက်တာအသင်းလုံးထွက်သွားရလို့ပွဲပြီးွားပြီဟာငါတော့ဘာမှမလုပ်ရသေးဘူးမတ်စုလည်းနိုင်သွားလို့ပြောင်းနေကြပြီ။ပွဲမှာ MVP ရသွားလို့ဘာများပြောအောင်မလဲ။ခရင်ပန်းမုံနေစားချင်တယ်။ပေါက်ကရီဟာတိတ်ကုန်ကြပါလား။မတ်ဘန်တက်မင်းကဟုတ်လားကြည်လား။မနစ်ကရန်အင်းစ်ကိုရှင်နိုင်တဲ့မာဂရက်တိုလာပြီ။ပူနွေးတဲ့နွေရာသီရောက်နေပြီ။နောက်လာမဲ့ဆာမီပွဲအတွက်မျှော်နေမယ်နော်။မတ်ဟာဘာဖြစ်လို့လဲ။မိုက်ကငါ့ကိုခူးဆိုင်ဖို့ပြောနေတယ်။မင်းရဲ့မာဆယ်လာခယ်တိုလည်းမာခရနက်တခိုင်းရတော့မှဆိုတော့မတ်တော့မလွယ်ဘူး။ဟုတ်တယ်မလားဦးကြီး။ရင်အိမ်စတောင်ဒုတိယနှစ်နဲ့ဒီဗိုင်းမရှင်နရီဖြစ်လာတာကဆာမီပွဲမှာမာခရွန်ဝင်မဖြေလိုက်လို့ပဲပညာရှင်ကြီးကြပ်ရတဲ့ကျွန်တော်ကဒီဗိုင်းမရှင်နရီလောင်းနေကိုတခြားစစ်ဆေးပါတယ်ဒီနှစ်မှာဖြစ်ပေါ်များနေတာကမာဂရက်တိုမာခရွန်ပဲလွန်ခဲ့တဲ့နှစ်တွေတုန်းကမာခရွန်ရဲ့အစွမ်းကိုတွေ့မြင်ခဲ့ရတယ်အထူးသဖြင့်ဒုတိယအဆင့်စပယ်ကိုပေါ့ဟုတ်မှာပါ sorry နော်အဲ့ဒါကမထူဆန်းဘူးလို့အုတ်ကြီးကထင်နေတာမလားအုတ်ကြီးလည်းမတ်ရှက်ဘက်ကပဲမာခရွန်ကဒီဗိုင်းမရှင်နရီဖြစ်ဖို့အရေးချင်းရှိတယ်မှုကောင်းရောရှိရလားနောက်နေခမ်းမှာတော့ချက်တိတ်ကငါ့ကိုရှက်ခွဲသွားသေးတယ်မာခရွန်ရေမက်ကမချစ်မတုံးနိုင်ဘူးတဲ့သူ့ကိုပြင်းပေးပါနော်သူ့ပဲအတီးခံလိုက်ရပြီငါတို့ရဲ့အပြော့ကိုဖျက်ရင်အရှော့ခံရမယ်နော်နားလေလားအော်တာမက်တဲ့မင်းအလောက်ကိုလောက်ရင်ငါဝင်မပါဘူးဒီဗိုင်းမရှင်နရီကိုတောင်ပြန်ပြောနေတာပဲမာဂရက်တိုကတော့တကယ်မလွယ်ဘူးပဲဘာလို့ငါကခက်ခဲလေ့ကျင့်ခဲ့ရတာလဲဘူတော့ကြီးခိုင်းလို့လုပ်ခဲ့ရတာလေအစကတော့ပင်မလို့မလုပ်ချင်ခဲ့ဘူးအဲ့အချိန်မှာပဲငါကအလေးကိုပုံမလာနိုင်တယ်ငါအလေးမခဲ့တာကဘာလို့လဲဆိုရင်အလေးလုံးနေရှိနေလို့ပဲဘာလို့လူတွေမှလက်ပါနေတာလဲဆိုရင်အလေးမဖို့ပဲစီးကွဲနေတာလားဟာတယောက်တည်းပြောနေတယ်လီမွန်ကပါလိုက်လို့နေလို့ဖင်လဲစိတ်လိမ်နေခဲ့တယ်ဒေါက်ကတော့လီမွန်ကိုတော့ကျူးနေပြီမဲ့အငင်းခံလိုက်ရလို့ကြီးကွဲသွားခဲ့တယ်မတ်လဲအလန်းမီလာလို့ပရိုတင်းဖြောတောက်နေပြီချက်သားတွေကိုအာဟာရဖြည့်တာကချက်သားတွေအတွက်ကောင်းတယ်ထင်ကြီးစရာပဲနော်အချင်းကောင်းပဲတကယ်လို့ချင်လာပြီအော်ဟိုနေ့ကငါ့ကိုဖောင်းထုတ်သွားတဲ့ဘဲပဲဒီဗိုင်းမရှင်နရီကဒီမှာဘာလုပ်နေတာလဲဂိမ်းဆော့မလားခုအားနေတာပဲလေမစော့ပါဘူးနားအောင်မယ်ဦးမေ大物になるよ Yes I am The Five Missionary ကိုတော့ပြန်ပြောနေတာပဲငါကမှော့ပါရမီရှင်ကိုကယ်ရင်မူမက်ဂျစ်ကောင်စီရောက်လာတဲ့သူတိုင်းကိုစစ်ဆေးတယ်ငါအတိမတ်မပြုတ်ရင် The Five Missionary ဖြစ်မလာဘူးနော်ဘယ်တက်နိုင်ပါမလဲစော့မယ်လေဂိမ်းစော့ခိုင်းလို့စိတ်မရှိပါနဲ့ငါကိုနိုင်ရင်အခုလာမက်ဆာမီဘွဲကိုအောင်းပေးမယ်အောင်းပေးမယ်တဲ့မက်ရှိဂိမ်းကကြည့်မိရင်ရှုံးမယ်စိန်ခေါ်တာကိုလက်ခံတယ်မက်ရရနေတဲ့နေရာကိုဝိုင်းလိုက်ပြီးကြော်ရရင်ငါလည်းညှို့ထုတ်ပြမယ်တုံးထိရှိပြီးလို့မှငါပြတဲ့ဘက်ကိုမကြည့်ဘဲနဲ့စဝိုင်းထဲမှာရှိနေချင်းနိုင်မယ်ဟာအဲ့ဒါဆိုရင်မက်ကနိုင်မှာပဲလေစိန်လိုက်လေဟုတ်ပြီတုံးဘက်ရှောင်းနိုင်ရင်နိုင်မယ်ဂိမ်းစတော့အပေါက်ကိုလည်းညှို့ထုတ်လိုက်ပြီးမက်ကအောက်ကိုငုံလိုက်တော့အပေါက်ကြည့်အောင်လုပ်ပေမဲ့မက်ကမကြည့်လို့နိုင်သွားခဲ့တယ်မိုက်တယ်ဟာနောက်ပွဲမှာတော့နှစ်ဖက်လုံးကိုထိုးတော့ကာပြီးအောက်ကိုငုံလိုက်တယ်ဖြစ်ရှင်းနိုင်တာပဲသူလက်ထားကိုထုတ်လိုက်ကဒီသားကမိတွေကသူနဲ့ထိတဲ့မြတ်ကိုလောင်ကျွမ်းစေတယ်ခုနကလိုမျိုးလုံးလို့မရတော့ဘူးကြောက်ပြီးကဲစလိုက်ကြဆို300တောင်ညွှန်ပြလိုက်ပြီးအောင်းငုံမရအောင်လို့ဓာတ်နဲ့ထုတ်လိုက်တော့တခွဲပြန်ပြလိုက်တယ်1 下を向いたぞအမစီကခရင်ဘတ်မုံယူသွားတာကိုကြည့်မိလိုက်လို့ညာဘက်ကိုကြည့်မိပြီးရှုံသွားပြီပဲအဲ့ဒါကိုထက်မတွက်ဘူးတရေကြတယ်မင်းခုပုံစံတိုင်းဆိုရင်မာခရွန်ကိုမနိုင်လောက်ဘူးသွားပြီနော်သူသားတကယ်လုံးရင်ငါလက်မှာဒါတောင်သူဘာစပယ်မှမတုံးထားဘူးခယ်ဒိုလည်းသူကငါရဲ့ဓာတ်ကိုနှစ်ဖူးနဲ့ခံမှုလုပ်ခဲ့တာပဲယူလိုက်တာဒါနဲ့ဘာလို့သူကဒီဗိုင်းမရှင်နရီဖြစ်ချင်နေရတာလဲမင်းလက်သွားရင်အကုန်ပြဿနာတက်ကုန်မှာငါတို့လို့ဒီဗိုင်းမရှင်နရီဖြစ်အောင်လုပ်လိုက်စမ်းကွာ
နောက်ဆုံးဆာမီပွဲစမယ်အခုပြိုင်ပွဲကစီဂျင်ထိုးရမှာပါစီဂန်ကတော့ပြိုင်ဘက်ကိုအနိုင်ယူုံပဲပထမဆုံးပွဲစမယ်အယ်ဒါအဆောင်ရဲ့ရွှေတင်ကခုနှစ်ခုရထားတဲ့ပထမနှစ်ကြောင့်သားမက်ရှ်ဘန်ဒက်နောက်တစ်ယောက်ကတော့ဒင်ငါငါခုရထားတဲ့အော်ကာအဆောင်ကမာဂရက်တိုမာခရွန်မာဂရက်တိုမာခရွန်ရဲ့အခြေချင်းမျိုးကအစ်စတန်ကျောင်းတော်ရဲ့တမိုင်းမာတာမရှိခဲ့ဘူးမင်းတော့တိုင်ပတ်ပြီးမက်ရှ်မင်းတော့အစ်စ်မရောက်တော့အောင်လုပ်မှာမို့လို့တောင်းပန်ချင်တယ်ငါကိုတော့ဖြောဖြေးပေးဦးနော်ဟာတာပဲကျွန်တော်မကြုံခင်ကယ်လိုရီဖြည့်လိုက်အောင်မယ်ဟာလာတူနေတာပဲတူတူဆွဲရအောင်လေနှစ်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 အလော်လုံးလိုက်ရင်တမ်ပူရာရဲ့အရသာကပြောက်သွားအောင်မယ်ဘာလားဟာငါက sauce ကိုတမ်ပူရာတုတ်နေတာဟာအဲ့ဒါမှ sauce ရဲ့အရသာကစားကောင်းပါလေအဲ့ဒါကခေါက်သီးတွေရဲ့အချိပဲငါရဲ့အထွေထွေညာဆိုရင်ခေါက်လေအဲ့ဒီလူကပိုချမ်းလေပဲဒီတယောက်ကတော့မလွယ်ဘူးအော်တာကမက်ခရွန်ကိုယူလိုက်တာဟာမက်ခရွန်ကိုယုံကြည်လို့ပဲမက်ခရွန်ကမက်ရှ်ကိုနိုင်မယ်လို့သူကယုံကြည်နေတာတိုက်ဖို့ပြန်လိုက်ကြကမက်ခရွန်ကသူ့ရဲ့မက်ချစ်ကိုထုတ်လိုက်ပြီးမင်းနေမကောင်းတာကမဆန့်ဘူးဟိုဘဲကမက်ချစ်တွေအများကြီးထုတ်လိုက်တာလေရှက်တီးလိုက်စမ်းမက်ရှ်မက်ရှ်ကပြေးကြုံတော့ပြန်ပစ်လိုက်ကမက်ရှ်လည်းပြန်ပစ်ဖို့လုပ်ပေမဲ့မရလို့ရှောင်လိုက်ရတယ်နာရီကော့စ်レシーブしきれないこのままじゃ壁にမြင်မြန်မပြီးနဲ့အောင်တော့ဘယ်ရောက်သွားတာလဲဟာမက်ရှ်လည်းတကွက်ပြလိုက်တယ်မက်ရှ်ခုနကဘလို့ရှောင်လိုက်တာလဲသူမနိုင်တော့မှန်တီလို့နောက်ပြန်ပြေးသွားတာလေဒါကဘိုလင်းနဲ့ဘလုံးပြန်ပေးတဲ့နီးတွေပဲထားပါလေမက်ခရွန်ကတော့အခုမှပွဲစမှာပျော်တော်မပျော်အသေးဘူးဟုတ်တယ်မလားမက်ရှ်ညောသားထက်ကြုံမှုပြန်လိုက်ကြတယ်ခယ်တူလည်းမျက်စိနဲ့မထိခင်မှာတန်ဆင်နဲ့ကလိုက်တာပဲမက်ရှ်ပေါက်ကရီရှူပြီးတိုက်တာကိုကြတော့ဘာမှမပြောကြဘူးလားမက်ခရွန်လည်းမက်ရှ်နဲ့ပြန်တိုက်တယ်နာရီကော့စ်နာရီကော့စ်ကွန်တက်မက်ရှ်အနောက်ကဝင်လာတော့ပြန်ချိန်လိုက်ပြီးမင်းတခုခုကိုကောက်ွယ်မလို့မလားခရင်ဘက်ကိုထုတ်ပေးလိုက်ကမင်းမကောက်ွယ်ဆရာရှိနေရင်ငါတိုက်ရတာအဆင်မပြေဘူးမဟုတ်ပါဘူးမင်းရဲ့ကျင်နာမှုတွေမလားမဟုတ်တာငါကပျော်ရွှင်ဖို့အတွက်ပဲလုပ်တာပြန်ပွဲကအချိန်နဲ့ဖြစ်နေပြီးတယောက်ချင်းဆန်းသတ်နေကြတာပဲမက်ခရွန်ရဲ့စကန်ကပူချမ်းလောက်တယ်အားကုန်ထုတ်တိုက်ရင်ပွဲသိမ်းမြန်လိမ့်မယ်ငါကိုပျော်အောင်လုပ်ပေးတော့မက်ရှ်မင်းဘလောက်ကျန်လဲဆိုတော့ငါတွေးချင်တယ်မက်ခရွန်ကစတိုက်တယ်ဆန်းဇစ်ဖာမက်ရှ်ကထိုးလိုက်တာဖောက်သွားပြီးနားကိုထိသွားတယ်ငါရဲ့စပယ်ကမင်းရဲ့လက်သီးလောက်နဲ့မရဘူးကွာရှော့မတွက်နဲ့ပြောရရင်ငါပြင်းလာတဲ့ကောင်တွေထဲမှာမင်းကအညံ့ဆုံးပဲမက်ရှ်ကိုစတိုက်ဖိအားပေးလို့ခံနေရပြီးနောက်ဆုံးတော့မင်းက source မဟုတ်ဘူးပဲဆာရာဝန်ဒိုအော်ကက်စတရာဟာမကောင်းတော့ဘူးပွဲသိမ်းပြီမက်ခရွန်ကကျန်းလိုက်တာမက်ခရွန်အတွက်မက်ရှ်ကလွယ်နေပါလားဟာဘယ်ပြောက်သွားတာလဲမက်ခရွန်လည်းမြောက်ထက်ဆွဲတာခံလိုက်ရပြီမက်ရှ်ကထွက်လာခဲ့တယ်ငါတွေ့လိုက်တယ်မက်ရှ်ကမြေကြီးထဲဝင်သွားတာအတန်ကမြောက်မှာမို့လို့အားနေသွားတာနေပါအောင်အတန်ကအရမ်းမြန်တာကိုထူးဆန်းလိုက်တာမက်ရှ်လည်းပြန်ကျုံတော့တယ်ဂျီရိုချင်းကစ်ဝေါထုတ်ချက်ပဲမက်ခရွန်ကိုအနိုင်ယူလိုက်ပြီးမူကောင်းကတော့မက်ရှ်ရွတ်လို့နဲ့ဂျင်းထည့်ပြန်ပြီးမက်ရှ်ကထပ်ပြင်းပြန်တယ်ငါရှာနေတဲ့သူကမင်းပဲငါတကယ်ကျုံတော့မယ်နော်မက်ခရွန်လည်းရှုပ်ပြောင်းသွားခဲ့တယ်ဆာန်ဇ်မက်တာမော်ရီဖိုးဇ်အော်ရစပင်နေပေါက်လာပြီပဲဒီပုံကိုပြောင်းခိုင်းတဲ့မင်းမှာအပြစ်ရှိတယ်မက်ခရွန်ရဲ့တရုပ်အမှန်ပဲဟာပင်ကင်အိတ်စ်ပုံစံပြောင်းသွားတာပဲတစ်ဖက်မှာတော့ Innocent Zero ဥဆောင်တဲ့အဖွဲ့တွေလာနေကဆောင်းခိုင်းမေးလို့ Sorry ပါမက်ရှေမသိရင်ခီးထွက်နေတဲ့အတိုင်းပဲမချစ်ကောင်စီမှာတော့ Right လေမှုကောင်းကဘလူတော်ကျုံးနေမလဲမသိဘူးငါရမ်းချောနေတာပဲ Right ရေ Innocent Zero လာနေပြီတဲ့သူတို့ကမှုကောင်းကိုလိုက်နေတာပဲအခုတော့ alternate culture တို့ကအစ္စတန်ကျောင်းမှာအချိန်ဆွဲပေးနိုင်ဖို့လိုနေပြီဘသူဦးဆောင်လာတာလဲ innocent zero ကိုတိုင်ပဲဟာနားကားပြီပြန်ပွဲမှာတော့တငယ်ပြန်သွားတာလားတငယ်ပြန်သွားတာမဟုတ်ဘူးကွာငါရဲ့ message တွေအကုန်ထုတ်လိုက်ရင်ပြန်သွားတဲ့ပုံစံပဲ match ကိုအနမ်းပေးလိုက်တော့ lemon လဲပောက်ကွဲတော့တယ်
မချစ်အစွမ်းမြင့်လိုက်တာကငါရွှင်းနိုင်တဲ့စပယ်တွေကိုထပ်တိုးလိုက်တာပဲမက်ရှ်ထိုးတော့ရှောင်းလိုက်ပြီးဒီဘက်မှာပြန်ကန်ပြီးငါကူရိုင်ကအတန်ပဲလက်ဖြောက်တီးပြီးတကွက်ပြလိုက်တယ်ဆွန်နာဝကေနိုင်တယ်ရှောအတန်နဲ့ဖြတ်သွားနိုင်တဲ့မချစ်ပဲအတန်ရဲ့အမြန်နှုံးနှိုင်းသွားနေတာမချစ်မတုံပဲနဲ့အမိလိုက်ဖို့ဆိုရင်အတန်ထက်ပုံမြန်မှပဲရမယ်မာခရွန်လည်းရှယ်ဒီတော့တယ်မက်ရှ်ကနိုင်ရန်နားမှာပြန်ထလာကအကျန်းခံသာပဲဒါပေမဲ့ပွဲသိမ်းပြီမက်ရှ်ကရှောင်လိုက်ပြီးသူ့ရဲ့နောက်မှာပြန်ပေါ်လာတယ်ဘလို့လို့လိုက်တာလဲအတန်ကအရေးအငွေထက်စာရင်အဆိုင်ခဲဆိုရင်ဖျက်သန်းတာပုံမြန်တယ်မှုကောင်းကနိုင်ရန်ကိုထိထားတော့အတန်မလာခင်မှာသတိထားမိသွားတာပဲဒါပေမဲ့သူကိုယ်တိုင်လည်းကြမ်းနေတာပဲလက်ဖြောက်တီးဖို့လို့တော့ဆော့စ်ပီနေလို့တီးမရပဲဖြစ်နေကပေါက်ချလိုက်တယ်မင်းကိုလက်ခံလိုက်ပြီးမင်းကမှခိုင်းရပြန်ပြတ်ကောင်းပဲsecond spare ကိုတုံးလိုက်တယ် sound second death gong ခေါင်းနောက်ကြီးပေါ်လာကဘာကြီးလဲဟာဒါကိုကြားတဲ့သူတိုင်းလစ်သွားလို့တင်မင်းခေါတန်လို့ခေါ်တယ်တမနစ်အတွင်း2ကီလိုမီတာအထိအတန်လွှမ်းလိုက်မယ်ဒါကိုရက်ချင်ရင်ငါလက်ထက်ကတကုတ်ယူမရမယ်ပြောရရင်တော့တမနစ်အတွင်းငါကိုဖမ်းမိရမယ်ကဲလာပြီနော်ပပင်းနေတဲ့မာခရွန်ကိုလိုက်ဖမ်းနေရကအတုံးမဝင်ဘူးစက္ကန့်30ပဲကျန်တော့တယ်ခေါင်းလောင်းတိခါနီဖြစ်နေကပွဲသိမ့်ပြီပဲအဲ့မှာမက်ရှ်ကမြင်းကြီးနဲ့ဖိလိုက်ကပြေးဝင်လာပြီဘက်ဘက်ကိုပြေးရမလဲညာဘက်ပဲမြန်တိုင်းငါ့ကိုမမိဘူးလမ်းကြောင်းပြောင်းပြီးငါ့ကိုသူမမိတော့ဘူးငါ့ကိုဖမ်းဖို့လည်းမဖြစ်နိုင်ဘူးလက်တန်းနဲ့လှမ်းဆွဲလိုက်ပြီးလက်တန်းနဲ့ဆွဲနေတာလားဟာယူပြီးတော့တုတ်ကိုချိုးလိုက်လို့စပယ်လက်ပြတ်သွားခဲ့တယ်မက်ရှ်နိုင်သွားပြီဟာငါကတော့တကယ်ကောင်းနဲ့တိုးတာပဲငါရဲ့အရှုံးကိုလက်ခံပါတယ်တော်သေးတာပေါ့မငိုစမ်းနဲ့ကွာမင်းလဲငိုနေတာကိုဂုံယူပါတယ်မက်ရှ်အဘဲတို့လည်းဝမ်းသာနေကမာခရွန်ကိုမချစ်မတုံးနိုင်ပဲနိုင်သွားတာတဲ့မင်းကစိတ်ဝင်စားစရာကောင်းတာပဲမက်ရှ်အော်တိုမက်တစ်ကတော့စိတ်ပြတ်နေခဲ့တယ်အဲ့အချိန်မှာပဲဖိအားကိုခံစားလိုက်ရကကောင်းကင်ကနေ Innocent 0တို့ထွက်လာပြီးအားလုံးပဲမင်္ဂလာပါဟာ Innocent 0 Innocent 0လည်းအချိန်ကိုရပ်လိုက်ပြီကုံလုံးနဲ့ရက်နေကြကမက်ရှ်ရဲ့နားကိုကြောက်လာခဲ့တယ်။ရှာလိုက်ရတာမက်ရှ်ဘန်တက်ချောလိုက်တာမင်းတက်ရှင်မယ်လို့တော့မထင်နာခဲ့ဘူး။မင်းမရှိတော့ဘူးဆိုတဲ့အတွင်းနဲ့တင်ယူမတက်ပဲ။ငါရဲ့ချစ်လာစွာသောချစ်စရာသားလေးမင်းသားငါနဲ့ပေါင်းဆက်လိုက်ရင်ငါပုံပြီးပြေဆုံးသွားမှာ။ကဲစမယ်နော်။မင်းမလုပ်ရဘူး။မင်းလက်ထဲကိုမက်ရှ်ကိုထည့်ပေးမှာမဟုတ်ဘူး။ Innocent 0မာဂရက်တိုမာခရွန်ကိုအနိုင်ယူပြီးချိန်မှာ Innocent 0ရောက်လာခဲ့တယ်။ Divine Visionary တွေအပါဝင်ចောင်းသားတွေအားလုံးရှက်နေပြီမဲ့ OG Wallback ကတော့ Eastern တောက်အုပ်အနေနဲ့အစီအစဉ်ကိုလာနောက်ရှက်နေခြင်းတီးမှာပဲ။ငါတို့ចောင်းသားတွေကိုလာထင်းရင်ငါသက်ပါရှင်ပြီးတိုက်ခိုက်မှာနော်ဂိလ်လေဝေါ်ဘတ်ကဆရာကြီးပဲအချိန်ညထားတာတော့ခူးမဆိုင်ဘူးသူပေါ်လာမှလို့ထင်သားပဲရှက်ဒီပြစ်မယ်ဝေါ်ဘတ်လေသူ့ရဲ့ရှိန်ဝါနဲ့လွှမ်းမိုးလိုက်လို့လန်သွားခဲ့တယ်ဘာကြီးလဲဟာចောက်နေတာလားနောက်ဆုတ်လိုက်စမ်းစောက်ယူတွေလန်နေကငါရဲ့မိတ်ဆွေတွေကိုနိုင်မကျင့်ပါနဲ့ဝေါ်ဘတ်ရမင်းပါဖြစ်ချင်နေတာလေငါကပြည်စုံနဲ့လူသားတယောက်ဖြစ်ချင်ရုံမှာစွမ်းအားကြီးမားပြီးမသေးနိုင်နဲ့စောက်ချောကြီးဖြစ်ချင်တာလေစောက်စမ်းပဲဟာအဲ့တော့အတွက်နဲ့အသက်တွေကိုစည်းမလို့လားသူများမျက်စိတွေကိုခိုးမယ်နှိပ်စက်မယ်တပ်ဖြတ်မယ်ဆရာမလုံဆန်းပါနဲ့ကွာငါမိသားစုတွေကငါအတွက်တည်ရှိနေတာလေငါသားလေမက်ရှ်ရောပဲပေါ့သူကငါအတွက်တည်ရှိနေတာသူကငါသားပဲသူ့အိမ်ကိုပြန်ခေါ်သွားရမှာပေါ့ငါတို့ကစန့်ချင်ပဲတွေပဲနော်မက်ရှ်ကဒီကဘာအတွက်မျောလင်းချက်အလင်းရောင်ပဲနှစ်ယောက်သားနှစ်ဖြားရဲ့အစွမ်းကိုထုတ်တော့လိုက်ကြတယ်မင်းတုတ်ကိုခေါ်မယ်ဆိုရင်ငါ့ကိုနိုင်မပဲရမယ်နှစ်တွေတောင်တော်တော်ကြာသွားပြီနော်ငါတို့နောက်ဆုံးတိုက်ခိုက်ခဲ့တော့ကလေဆမ်サモンズ、ウラノス。モンスターリーバー撤了、マッシュが掠び、どうも無理あぶ。オッチね、トゥエルルチョコを抜いたか。なおま審辞め、抜いない奴り、シェディじゃ。ががイノセント0を抱いかいめ。がミンノコを衝いびの。トゥロね、抱いかいじゃろで。サウンズ。ファン。サウンズ。レッ。エクスプロド。グラビオ。ငါကဝေါ်ဘတ်ကိုကုညီဖို့အမြန်လုပ်ရမယ်။ဒါနဲ့ထုတ်လိုက်တာမရလို့မချစ်ပါထည့်ပိုင်းလိုက်တယ်။အလစ်တက်ခိုက်ခံလိုက်ရတော့အော်တာကတားလိုက်တယ်။ဒီကောင်တွေကကြမ်းတယ်။ဝေါ်ဘတ်ကိုသွားကူတော့မြားလိုက်တာကွာ။ပါးစပ်ပိတ်ပြီးတိုက်ဟ။
ຈົ່ງຕານແນ່ນແນ່ລີ້ແນ່ຢ່າບໍ່ມະລາກູບາຕາໄສບູຊັນມາກ້ອງເກງກູຂໍຕົວແດ່ດີມາສູ່ຍິນອີຊີຈົ່ງລູຢາແດ່ລັນສໂຕແລະເຊລວາກູຕື່ດໍລັ້ນນີ້ກາງາໂລກູປິດຊາດໍແມငါတို့ကလည်းပလုံးနိုင်အောင်လုပ်ထားသေးတယ်ဘသူမှမက်ရှ်ကိုလည်းမတိုက်ခိုက်ကြဘူးဒါကထောင်ချောက်ပဲမင်းဘယ်လိုလုပ်ပြီးသိတာလဲမင်းကလေးလိုခံမှန်းကြည့်တာလေမင်းမမိမနှလုံးသားရှိတာလားငါတိချင်တာကိုတိလိုက်ရပြီမက်ရှ်မင်းတို့တော့မင်းပဲအေးပေါ်ကဆဲလ်ဝတ်ကိုထိုးလို့ရမှာအပြင်ထသွားခဲ့တယ်အေးပေါ်ကိုတက်ဖို့ဆိုရင်တော့အချိန်ယူရမှာအဲရောက်တော့မက်ရှ်လည်းကန်ရင်းနဲ့ဖြိုချလိုက်တယ်တာဝါဖြိုတာကြီးကအသက်ပဲအမဆဲလ်ဝါနဲ့တွေ့တော့ပြန်တွေ့ပြီနော်မက်ရှ်ငါကိုမနိုင်ရင်မချစ်ကပြောက်သွားမှာမဟုတ်ဘူးဟိုလေဖွင့်ဝဲတုံးကဘေးမှာထိုင်တဲ့တယောက်လားနေပါဦးငါကိုမေ့သွားတာလားအော်တောင်းပန်ပါတယ်ငါကိုတော့မေ့သွားတာလားမက်ရှ်ကတော့ခရင်ပတ်တယ်လို့ပဲမြင်နေကအချွန်နဲ့ပြစ်လို့ရှောင်လိုက်ကမှတ်မိသွားပြီလားငါကြားတာတော့မင်းတငယ်ချင်းကမသိသေးဘူးတဲ့မသိရင်ပိုဟဲတွေကြနေတာပဲမင်းကိုတီးပြီးရင်သူ့ကိုသွားဖျင်းရမယ်မင်းကတိုက်ခိုက်ချင်နေတဲ့ပုံပဲကာဘိုလိန်ပြစ်တာကိုပြေးနေလို့ဆဲလ်ဝါပါကြောင်နေပြီငါမချက်ပေါ်မှာပြေးနေတယ်ကာဘိုလိန်ဟာဘိုဟီဒီနိပြေးထိုးလိုက်တယ်ဘာလဲကွာအရှင်တုံးကတော့ကာဘဲကနိုင်ရာကိုအော်မှတ်မိပြီအစိုးနဲ့ပြစ်တဲ့ဘဲမလားတစ်ခါကျုံးပြီးပြီလေနောက်တစ်ခါကြာတော့လွယ်သွားတာပေါ့စွန့်အသွားခဲ့တယ်တဖက်မှာတော့တော်လဲကလေးကိုတွေးလို့ကြောင်နေတော့ကလေးပြောင်းခံလိုက်ရတယ် Babies ငါက criminal နဲ့ကိန်းထဲက sister baby လေငါရဲ့မချစ်ကပြစ်မှတ်ထားတဲ့သူကိုကလေးဖြစ်အောင်လုပ်လိုက်တာမင်းက F ဖြစ်ပြီးလစ်တော့မှာခမ ्या ကိုတီးမယ်ရော့ကွာဘာမှမဖြစ်လို့ထွက်ပြေးတော့တယ်။ငါရဲ့မချစ်ကတုံးမရတော့ဘူး။လစ်တော့မှာပဲ။လမ်းစီကိုတွားရမယ်။ဆောက်ခွက်ပြောင်နေတာလား။အကုန်တက်လက်နေရနော်။မင်းပြောတာတွေကိုနားမလည်ဘူး။ရှောင်လိုက်ရကဒီဘဲပြောင်းလိုက်တာလား။ရုပ်ကလည်းစက်တည်းမရှိဘူး။မွန်စတာတွေလာနေလို့ပြန်တိုက်လိုက်တယ်။တငယ်ပြန်တဲ့ကောင်ကိုပါကောက်ကွယ်နေရတာတော့အဆင်မပြေဘူး။ဒေါ်လည်းရုပ်စီကိုပြေးသွားကငါဘာလုပ်နေတာလဲ။လမ်းစမှာကလေးဖြစ်သွားခဲ့တယ်။ Baby Baba မင်းပြောတာကိုနားမလည်ဘူး။ငါ့ကိုဆဲနေတာလား။နှစ်ယောက်သားပြေးနေရကအရုပ်ကိုပြေးလို့တယ်ဒီတိုင်းဆိုရင်တော့လစ်တော့မယ်မင်းတို့တွေပုံပြောင်းသွားမှတော့ရှုံးပြီပေါ့ကွာမင်းတို့စွမ်းရဲ့ဆက်ပုံတစ်ပုံတော့မသုံးနိုင်တော့ဘူးလေစော့ကလေးတွေကိုအတိုင်းကျင်းရတာကလည်းပျော်စရာကောင်းလိုက်တာတိုက်ကြစမ်းကွာဘာပဲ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 သိပြီစရာလမ်းဆောင်ဖဲကြီးလည်းလစ်သွားခဲ့တယ်ဘာပဲဘာပဲဘာပဲဘာလားဟာကလေးပုံစံနဲ့တောင်ကြမ်းချက်ပဲသူ့ရဲ့မချစ်ကိုနေရာကန့်သက်ပြီးတိုက်ခိုက်လိုက်တာပဲဒါကငါတို့အတန်းရဲ့ညဉ့်ကြီးရှင်လန်စခရောင်းပဲဘာရီပြောနေတာလည်းမသိပေမဲ့ပေါ့ပုံပြန်ပြောင်းသွားခဲ့တယ်။တစ်ဖက်မှာတော့ right wallpan နဲ့ innocent zero ကတိနေတာလား။ divine missionary ကိုတီထောင်ခဲ့တဲ့မော်ဆရာကဒီ magic ကဘာကြီးကိုဖန်တီးခဲ့တာလေ။သူကဖျားသခင်ကိုတီးနိုင်လောက်အောင်ကျန်းတယ်လေ။နာမည်က adam သူ့ရဲ့ damage ကိုနိုင်တဲ့သူမရှိခဲ့ဘူး။ innocent zero နဲ့ wallpan ကသူ့ရဲ့အတော်ဆုံးတစ်ပည့်တွေ။ငါတို့ကိုတိုက်ခိုက်ဖို့လာတာဆိုတော့သူတို့တခြားပြင်ဆင်လာခဲ့မှာပဲ။အခုနောက်ပိုင်းမှာပထမဆုံးပြန်တွေ့နေတာပဲနော်။ဖျားရေမင်းကကိုတငယ်ချင်းဟောင်းကိုတောင်မကောင်းဆိုးရလို့ကြည့်နေတာပဲ။ငါဒီလိုဖြစ်နေခြင်းရောတငယ်ချင်းလို့ခေါ်အောင်ပါလား။မင်းရဲ့လူသားဆန်မှုကိုစွန့်လိုက်တာလားငါကအားလုံးထက်တောင်လူသားဆန်နေကွငါလောဘမှာအကန့်အသတ်မရှိဘူးဒီနေ့ဖြစ်ချင်တာတစ်ခုရှိတယ်တစ်ခုကငါသားကိုအိမ်ပြန်ခေါ်သွားမယ်နောက်တစ်ခုကမင်းကိုငဲပြီးပို့ပေးမယ်သူ့ရဲ့မက်ချစ်ကိုတုံးလိုက်တယ် Times Living Z ကချိတ်ပိတ်တဲ့စပယ်မလားအဆုံးထိချွတ်ပေးခဲ့ကြလို့တကယ်ကျွန်တော်အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်